ဝိတ္တရှင်မင်္ဂလာပါခုဟိုကရောက်နေတဲ့နေရာကတော့အဲဟိုကဒီမလာခင်မှာလေး post တင်ထားရယ်ဆိုတော့ပြိတ္တကြီးတီးပြီးလောက်ပြီးလို့ထင်ပါတယ်အခုဟိုက Emerald Bay ရဲ့အာဒီ Emerald Bay ကိုရောက်နေတာပေါ့နော် Emerald Bay မှာရှိရယ်ဒီ service day ပြီးတော့ Emerald Bay ရဲ့ဒီ facility တွေဟိုကနေတူတူကြည့်ရှုကြရအောင်နော်ကဲဘလောက်ခန်းလာလဲဆိုတော့ကြည့်ကြမယ် Let's go မိုက်တယ်နော်ဝင်လာခြင်းညမင်္ဂလာပါ။ဟုတ်ပါဘူး။ဟုတ်မင်္ဂလာပါ။ခဏကြည့်ရလား။ဟုတ်ခဏကြည့်ရ။ညီမ live လေးလဲနေတာ။ဩပြောမယ်။ဒါကဒီ Emra Bay ကအကိုကနေပြီးတော့ဟိုကတော့ဒီ live မှာအာဟိုကတည်ချင်တဲ့မိကုန်းနေရောပြီးတော့ဒီ Emra Bay ကြောင်းကိုလည်းတည်ချင်တဲ့မိကုန်းနေရောဒီအကိုကနေပြီးတော့ဖြည့်ပေးမှာဖြစ်ပါတယ်။အဲ့ဆိုအခုထားကြမယ်။ကျွန်တော်အဲ့ဆိုအမ project အကြောင်းလေးရှင်းပြပေးမယ်။ဟုတ်ဟုတ်အဲကျွန်တော်ဒီ project လေးရဆိုလို့ရှိရင်18ဧကကျဲရဲ့မြေပေါ်မှာပေါ့နော်ကျွန်တော်တို့က tower 17လုံးကိုစောက်ဝါမှာဖြစ်ပါတယ်။ဩ18ဧကကျဲရဲ့ဒီမြေပေါ်မှာကိုမောင်ကြီးတန်းမှာဟို tower 17လုံးတာဟုတ်အဲ17လုံးပဲစောက်ဝါမှာပေါ့နော်ကျွန်တော်တို့ဟိုနေရာအနေထားနဲ့ကြည့်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့တကယ်ဟိုမြို့ထဲကကွန်ဒိုအဲနေရာမြို့ထဲမှာဆိုလို့ရှိရင်နေရာတိတ်မရှိတော့ဘူးကျွန်တော်တို့ project အကြီးကြီးစောက်မယ်ဆိုလို့ရှိရင်ကျွန်တော်တို့အော်နေရာမလုံးလောက်တာလေးရှိတယ်အဲ့တော့ကျွန်တော်မျိုးထေးနဲ့အနီးဆုံးနေရာမှာပေါ့ကျွန်တော်ဒီတာကေတာမျိုးနေထဲမှာကျွန်တော်ဒီ Emerald Bay ကိုကျွန်တော်တို့မြန်မာနိုင်ငံတလန်ကုမ္ပဏီနဲ့အဲနိုင်ငံခြားစင်ကာပူဂုဏဘာရိုကွန် Investment Company ပူးပေါင်းပြီးတော့ကျွန်တော်ဒီဆောက်ဝါမှာဖြစ်ပါတယ်ဟုတ်ဟုတ်ကဲ့ဟုတ်ဟုတ်အဲတာဝါတန်းဒီတိုင်းအောင်တော့ကျွန်တော်တို့က32ထပ်ဆောက်ဝါမယ် Luxury Condo အနေနဲ့ပေါ့နော်32ထပ်ဆောက်ဝါမယ်အဲကျွန်တော်တို့အခုပထမဆုံးဆောက်နေတာကတော့ဒီကျွန်တော်တို့တာဝါ1နဲ့2ပေါ့အပြင်မှာမြင်ခဲ့တဲ့အတိုင်းပဲပေါ့ဟုတ်တွေ့တွေ့တာဝါ1နဲ့2ပြီးတော့မယ်လို့လည်းကြားတယ်ဟုတ်အဲအခုညီမလေးဒီလာငယ်နီးမှာညီမဒီ Emerald Bay ကြောင်းအရင်ကတည်းကလည်းစိတ်ဝင်စားတော့ညီမကြည့်ရပေါ့နော်ကြည့်တော့အခန်းဒီတာဝါတစ်ခုမှာအခန်းက5မျိုးရှိရလို့ပြောတယ် A ရယ် B ရယ် C ရယ် D ရယ် E ရယ်ဒါပေမဲ့ညီမစိတ်ဝင်စားတာကမိသားစုများတဲ့သူတွေအတွက်ညီမတော့ A ကိုသဘောကျတယ်ပေါ့နော်ဒါပေမဲ့ဒီရောက်တော့ A ကစိုးအောင်တဲ့ E ရယ်စိုးအောင်လို့ပြောတယ်အဲဒါပေမဲ့အခုဒီတဲကအဲအခန်းနေရဲ့အာဒီ facility ပါညီမကိုညီမဆက်စုတမယောက်ရှင်းပြမယ်မလားရှင်းပြပါဟုတ်ဟာတေချာလေးရှင်းပြပေးပါမယ်ဟုတ်ကဲ့ပါဟုတ်အဲ့တော့ကျွန်တော်ခုန developer အကြောင်းပြောပြပြီးပြီဆိုတော့ကျွန်တော် land type လေးကိုပြောပြပေးမယ်ဟုတ်ကဲ့ကျွန်တော်တို့ဒီအခြား project တွေနဲ့မတူတဲ့အားသာချက်တစ်ခုပေါ့ကျွန်တော်တို့ဒီ land type ဆိုလို့ရှိရင်လည်းကျွန်တော်တို့က Grammy အမျိုးအစားဖြစ်တာဗျ Grammy အမျိုးအစားဖြစ်တာဆိုတော့ကျွန်တော်တို့တက်တန်းကုန်သွားလို့ရှိရင်တက်တန်းထပ်တိုးပြီးတော့ရာသပ်ပံပိုင်ဆိုင်ခွင့်နဲ့တူညီတယ်ပေါ့ဟုတ်ကျွန်တော်တို့တားစီမြေဇာလက်ဆင့်ကံဝါလို့ရတယ်အမားဝယ်ယူမယ်ဆိုရင်တော့အမားနာမည်ပေါက်လေးနဲ့မြေကိုပါပိုင်ဆိုင်ခွင့်ရှိတယ်။အော်မြေပါပိုင်ဆိုင်ခွင့်ရှိတာပေါ့နော်။ဟုတ်အရင်တော့ကွန်ဒိုအခန်းတစ်ခန်းဝင်မယ်ဆိုမြေပိုင်ဆိုင်ခွင့်မရှိဘူးပေါ့နော်။အခုကွန်ဒိုမီနီယံလောအစ်တအရာရောကျွန်တော်တို့ဒီမှာဆိုလို့ရှိရင်အခန်းတစ်ခန်းဝယ်ယူလိုက်တာနဲ့ဒီ18ဧကကျဲတဲ့မြေမှာအမအချိုးကျပိုင်ဆိုင်ခွင့်ရှိမှာဖြစ်ပါတယ်။အော်အဲ့တော့မြေရဲ့အာသာချက်လေးပေါ့ဟုတ်။အော်ဟုတ်ကဲ့။ကဲပိတ်တကြီးဒီကွန်ဒိုဝယ်ရင်းနဲ့မြေပိုင်ဆိုင်ခွင့်လည်းရှိမယ်။နောက်တစ်ခုကဒီတာဝါတစ်ခုချင်းစီတိုင်းမှာလည်းသူ့ရဲ့အာသာချက်တွေအများကြီးရှိရဆိုတော့ဘဝနဲ့အတူတူဒီ live ကိုပြီးအောင်ကြည့်ပေးဖို့ပြောချင်ပါတယ်။အဟိုကလည်းဆက်စုမယ်ပိတ်တကြီးလည်းမေးပါဒီ live ခန့်နေပြီးတော့ comment လေးတွေမေးသမျှဖြေပေးမယ်ပေါ့နော်။ကဲအခုဒီက tower 1နဲ့ tower 2 tower 1နဲ့ tower 2မှာဆိုလို့ရှိရင်30 tower တစ်ခုမှာ32ထပ်ထပ်စီရမှာ32ထပ်ရှိရဲ့ပြီးတော့အခန်းခွဲစည်းပုံက A B C D E ဆိုပြီးတော့တာဝါတစ်ခုမှာ9မျိုးရှိရဲ့တာဝါ1နဲ့2စုစုပေါင်းဆိုလို့ရှိရင်ကျွန်တော်အခန်းအရေအတွက်ဆို620ရှိရဲ့လူနေအိမ်ခန်းကြီးပဲအဆောင်ဟို620ရှိတယ်အဲ့ထဲမှာကျွန်တော်900ကျော်ရောင်းပြီးွားကြီးပေါ့ကျွန်တော်100ကျော်လောက်ပဲကျန်မယ်အဲ့တော့ဝယ်ယူချင်နေဆိုရင်အမြန်လာဖို့လေကဲဝယ်ယူချင်မြန်လာခဲ့နော်ဘာဖြစ်လဲဆိုတော့အခန်း100ပဲတော့ရှန်တော့ဟုတ်ပြီးတော့တာဝါ1နဲ့2ရဲ့အားသာချက်လေးရဆိုရင်ကျွန်တော် King Star ဘာလို့နာမည်ပေးထားတာပေါ့သူတို့ဟုတ်ပထမဆုံးဆောက်လုပ်တဲ့အဆောက်အဦလေးဖြစ်တယ်ပြီးကျွန်တော်ဒီမှာရှိတဲ့ Bago River နဲ့အနီးဆုံးတာဝါဖြစ်တယ် River View ကိုအကောင်းဆုံးရရှိမဲ့တာဝါဖြစ်တာအော်အရမ်းလိုက်တယ်နော် River View နော်ဒီပင်လယ်လေးကိုရှူရှိုက်ရင်းနဲ့ပြီးတော့ဒီမှာကြည့်တော့ Garden လေးတွေအလှလေးတွေလည်းကြည့်ရင်အရန်ဟိုစိတ်ချမ်းသာမှုပေးမဲ့နေရာလေးတခုပေါ့နော်ခင်းတာဝါဟုတ်ပြီးတော့ကျွန်တော်တို့ဟုတ်ဒီ tower 1နဲ့သူအရှိမာဆိုလို့ရှိရင်ကျွန်တော်ရေကူးကန်လေးတွေတည်တံ့ဖြစ်နေတယ်ဒီနေ့အေကချေပန်းချံကြီးလေ river side garden ကြီးလေပါတာပေါ့ဒီပန်းချံလေးဆိုလို့ရှိရင်လည်းညနေဖက်တွေလမ်းလျှောက်ရင်းအနားယူမယ်ဆိုတကယ်ကိုကောင်းတယ်အဲပန်းချံလေးပဲပေါ့ဟုတ်သူကကျတော့ဟုတ်အရန်ဟိုဒီကို
ไอ้เนี่ยมาหนีพี่รอเปลี่ยนรู้สิดีมีดีรีวิววินาลีมาแล้วเลี้ยงมั้ยปั้นจันเนี่ยมาเรลัสอยู่มั้ยยังเลยสินดีเลยชื่อมาဆိုရင်ยีกูกันนี่มาชื่อสวิมมิ่งพูลเลยมาครับยังไม่ได้พาราไดซ์ตะคู่တော့ဖြစ်เนี่ยเนาะรีสอร์ทตะคู่လိုမျိုးဖြစ်ဟုတ်တယ်ပြီးတော့ကျွန်တော်တို့มา JD လေးပါတာဗောဒီ JD လေးဆိုလို့ရှင်လဲကျွန်တော်တို့ကုန်းလန်းအသုံးပြုရတဲ့ဆိုင်လို့ရှင်နောက်ပိုင်းကျရင်ကျွန်တော်ရေချောင်းလမ်းမှာအသုံးပြုလို့ရမယ်ကျွန်တော် water bus ကြီးဆွဲပေးမယ်ဩဟုတ်အရင်မိုက်တယ်နော်ဟုတ်ကျွန်တော်တို့ golf တွားရိုက်တာပဲဖြစ်ဖြစ်ကျွန်တော်တို့တရင်ဖက်ကိုတွားတာပဲဖြစ်ဖြစ်ကျွန်တော်တလားဖက်ကိုအလုတ်ကိစ္စနဲ့တွားတာပဲဖြစ်ဖြစ် water bus လေးနဲ့လည်းတွားလို့ရမယ်ပေါ့အရင်မိုက်တယ်တွားရလာဟိုကုန်းရောရေရောအသုံးပြုလို့အသုံးပြုလို့ရဟုတ်အရင်မိုက်တယ်ကဲမတိချင်သေးလေတိချင်တဲ့မိကုံးလေးကိုဒီဘဝရဲ့ live မှာမေးလို့ရပါရဲ့ဘဝလည်းတိချင်တာလေးမေးမယ်ပရိသတ်ကြီးကလည်းတိချင်တာလေးဒီကိုမေးလို့ရပါရဲ့ကဲအဲပြီးတော့ကျွန်တော်ခပ်ပတ်ကိအကြောင်းလေးအနောက်ကဟာလေးတွေကျွန်တော်ရှင်းပြပေးမယ်ဟုတ်ကဲ့ကျွန်တော်ဒီ tower 1 2ရဲ့အနောက်မှာဆိုလို့ရှိရင်ကျွန်တော်ခပ်ပတ်ကိလေးထပ်သွားမယ်ခင်ဗျကျွန်တော်မြေပြင်ပေါ်နေအပေါ်လေးထပ်ပေါ့သွားမယ်ကျွန်တော်တို့အောက်ဆုံးထပ်ဆိုလို့ရှိရင် normal ခပ်ပတ်ကိဖြစ်မယ်ဒီနှစ်လွှာရဲ့သုံးလွှာရဲ့လေးလွှာရဲ့ကျွန်တော် mechanical ခပ်ပတ်ကိပုံစံသွားမယ်ကျွန်အခုစကားပြပြောဦးမယ်ဒီ garden လေးရကြတော့ sky garden လားအော်ဟုတ်ကျွန်တော် car parking လေးထက်အပေါ်မှာဆောက်ဝင်မှာ sky garden ခင်ဗျာဟုတ်လားလိုက်တာအဲဤကအနေနဲ့ဆို၄ acre လောက်၄ပါးလောက်ကျင့်မယ်ခင်ဗျာဟုတ်ကဲအဲ့ဆိုလို့ရှိရင်ဒီကမိကွန်းလေးတွေကိုနည်းနည်းဖြည့်ပေးလောက်မယ်ဟုတ်ဟိုဟာကယံမြေကယံမြေဖြစ်တဲ့အတွက်မြေယာချိုးကျပိုက်ဆိုင်မှုရှိပါသလားရှင်နဲ့ရှိပါတယ်ကဲအခန်းတစ်ခန်းဝင်ရင်ကျွန်တော်တို့အချိုးကျပိုက်ဆိုင်ရမှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ပြီးရင်တက်တန်းကုန်ဝိုင်းတော့ကျွန်တော်တို့တက်တန်းဆက်တိုးပြီးတော့ဗားစင်ကြီးဆက်ပေါ့လက်ဆင့်ကန်အောင်လာလို့ရတယ်ဟုတ်ကဲ့အကချက်လေးရှိပါတယ်ကဲမတ်လှတီတာထုံးမေးထားတဲ့မိကိုလေးကိုဟွာဖြည့်ပေးပြီးသွားရပါတော့ဟိုဈေးနှုန်းကတော့ဟိုကတော့ဒီမှာတာဝါတစ်ခုမှာအခန်းမျိုးစား5မျိုးရှိရပါတော့ A B C D E ဆိုတော့ကိုကျိုင်းနေတတ်တဲ့အခန်းပုံစံရဲ့တာဝါရဲ့ဟိုဒီအာဒီအမရာဘေးရဲ့ဒီ messenger မှာအသေးစိတ်ဒီ day ပေါ့နော်သွားမေးလို့ရပါတယ်အမရာဘေးကနေပြီးတော့အမြန်ဆုံးစိတ်ရှင်လက်ရှင်နဲ့ဖြေချပေးမှာပါဟုတ်အဲပြီးတော့မှ sky garden ပေါ့နော် tower 1နဲ့2ဆိုလို့ရှိရင်ကျွန်တော်တို့ဒီတာကီတာရွှေခင်တာမြို့ပတ်လမ်းမနဲ့အဝေးဆုံးလည်းဖြစ်တာပေါ့ဟာတီးတန့်လေးဖြစ်နေတယ်တိတ်ဆိတ်နေတဲ့မှုကိုလည်းခံစားရတယ်ကျွန်တော်မြေကမ်းမနဲ့အနီးဆုံးလည်းဖြစ်တာပေါ့ဟာဟုတ်ဒီ sky garden ပေါ့เนาะကျွန်တော်တို့ဒီ car parking လေးထားရအပေါ်မှာ set 4 car လောက်ခြေတဲ့ sky garden ပါမယ်အဲ့မှာဆိုလဲသူ့ facility ပါအောင်မယ်အဲ့ဟာကျွန်တော်ဒီဘက်နေဆက်ကြည့်လိုက်အော်ဟုတ်ဟုတ်အဲ့တော့ကျွန်တော် sky garden မှာပါမယ် facility ကိုဒီဘက်နေကြည့်ဖို့မြင်ခွင့်ပိုကောင်းတာပေါ့เนาะကဲဒီမှာ sky garden เนี่ยဒီ car parking ရဲ့လေးလော်ရဲ့အပေါ်ထဲမှာရှိရဲ့ sky garden လေးပါအရင်လှရဲ့ဒါလေးဧကလေးဧကနီးပါးလောက်ရှိတယ်ဟုတ်လေးဧကနီးပါးဆိုတော့ကျုပ်စိမ့်ဆိုပြီးတော့လေးဧကလုံးမှာဒီစိမ့်စိမ့်ဆိုဆို green area ပုံများတာပေါ့နော်ဟုတ်တယ်ကျွန်တော် project second ဧကရှိတယ်ဆို green area ကြီးပဲ 35% လောက်ပါတယ်ဆိုတော့ 35% လောက်မှာ green area ပါဆိုတော့အာပင်လယ်လေးကိုလည်းရွှေ့ဆိုင်လို့ရမယ်ပြီးတော့ဒီ green area ကကြတော့ဒီတဘာဝပတ်ဝန်းကျင်မှာရှိတယ်လေရတော့တန်းလားလေတန်းပေါ့နော်လေကောင်းလေတန်းနေ fresh air ရမယ်ဒီပြလဲဝါပြလဲဝါလေလေလေးနဲ့ဘယံဟိုမိုက်တယ် sky garden မှာဆိုလို့ရှိရင်ကျွန်တော်တို့ကလေးကစားကုန်းတွေထပ်ပါမယ်ကျွန်တော်အခုမြင်နေရတဲ့ရေကူးကန်ထဲနောက်ထပ်နတ်ဆ3စားလောက်ကြီးမယ်ရေကူးကန်အကြီးတစ်ခုထပ်ပါအောင်မယ်အဲပြီးတော့ကလေးဒီတီးတဲ့ရေကူးကန်ရေကူးကန်တက်ထပ်ပါမယ်ပြီးတော့ကျွန်တော်ကစားကုန်းတွေလည်းပါမယ်ခင်ဗျ basketball ကွင်းတွေပတ်မီနယ်ကွင်းတွေကျွန်တော်ထည့်သွင်းပေးထားပါอ๋อบาสเกตบอลกวยนี่ยอบาดมินตันกวยนี่ยอสรเอาโกไอ้นั้นมานี่ภิแล้ววันสต็อปเนาะลงว่าโอที่ยีกุกันนี่แหละป่ะมั้ยบาสเกตบอลนี่แหละป่ะมั้ยบาดมินตันกวยแหละป่ะมั้ยဟုတ်အရင်မိုက်တယ်ဟုတ်ပြီးတော့ကျွန်တော်တို့ဒီ sky garden ဆိုလို့ရှိရင်ကျွန်တော်တို့ကားရင်ခွဲခြားရတဲ့စနစ်ပေါ့ကျွန်တော်တို့တီးတက်လောက်ထားတယ်ကျွန်တော်တို့အပေါ်ကိုကားတွေဘာတွေပြေးမတက်ပါဘူးဖြစ်တဲ့အတွက်ဟုတ်လူကြီးတွေဘာတွေလမ်းလျှောက်ရင်လင်းင်းလေးခံရင်အပန်းပြိမယ်ဆိုရင်တော့ရေအန်ရယ်ဆိုရင်စီရမလို့ဟုတ်ဟုတ်အားဆို safety အရန်ဖြစ်ပါတယ်ဟုတ်ပါတယ်အဲပြီးတော့ကျွန်တော်တို့ဒီကျွန်တော်တာကီတာရွှေခင်းတာမြို့ပတ်လမ်းမရဲ့မျက်နှာစာမှာကြတော့ကျွန်တော် shopping center ကြီးပါမယ်ခင်ဗျာဟုတ် commercial center ပေါ့နော် commercial center ဟုတ် square feet အနည်းနဲ့ဆို3သိန်းကျော်လောက်ကျင်းမယ်ခင်ဗျာအကျယ်ကြီးပဲပေါ့နော်ဟုတ်အကျယ်ကြီးပဲဟုတ်ဩအားဆိုရင်တော့တော်တော်မိုက်တာဆိုတော့ဒီ green area ကိုနည်းနည်းတော်တော်သဘောကြနေညီမတို့ green area တော့သဘောကြဟိုလမ်းလျှောက်ကြီးအပန်းဖြေရတော့ကျွန်တော်တို့အိမ်ရဘူးတကကြီးပန်းချံနေဟိုတ
干嘛你多这样没罗呗呢？哥也哎呀，我应该嘛呗，来小妹大妹，别留几多嘞？第一年的不，来十片麦，可以多嘞，一年十片麦是罗，十哦一样买的，看下人都冇讲你。别的购买些啥来嘛？首先嘞，就是说，苦首先，你先罗吃片的 CD 嘛的，就是 GCGV 有些有罗。bank 咯，啊，啥新嘅行业咧 ？MOU 拖拉了不 ？OK，MOU 拖拉 BB 时候，就那啲购买商商那啲 B 站咧，就那路，City Mart 咯 ，DJCGV 有些有咯 ，Momo Playground 啥新嘅行业扒拉嘛不？哦，买点咯，不要钱。比如就那路啲购买咧，十块一家姐购买嘅新买 solution 咧，就那看到家人嚟包嘛。哦，看到家人嚟。就看到 International School 嗰里有拉菲妹妹，隔离木就涨嚟不？啊，所以咯，哦，咪隔离哩。是啊，咪打住对对，养生比较好。哎呀，我那嘛呗，喏，可以对。招不没？招不没出来，是咪？跟那个人去了，你你来批答，不要再差了差呢，喏。好。养生比较好。好，然后就那 project 交流不？好。就那毕业，就那 experience 好耶，就那先不要看你呀，嘛来比较比没。啊，这个嘞，好，我叫了 location 对的不？喏。不带机哦 ，location 里边嘞，先别别吧啦。好，就咱们 project 机 ，location 里找别别没收，就咱们先弥补里呢，就咱们先别别吧。哎 ，location 我对查理机没。好，就咱们的 MBA solution， 就咱们修开它，大概它修开它没有不难，超难多难嘛不嘛，你找它了不喏？好，就咱们员工嘛，时间不够密耶，员工密耶，就咱们不准当超人，都不收呢，收慢嘛，就咱们本来我有多的 view 呀，也是它的 project 搞的酷皮的哦。就那个 AI 的库位咯，没错，就那个几样的车里的事啊，不咯 ，transportation 哦 ，CBA 啦，好的，你那 facility 哦，把的事没错啦嘞，哎呀，你嘞，哎呀，这个这个车撇掉不咯，这个过老过个过个话，老老也做过老那多一来也是来过吧么啦，比如这边那么西用的西干的，比如这库这边胶的，哎呀，也几样车的不咯，他说的恰恰家伙，比如过这台的嘞，你也喏。哎，还嘞，就那车标标标标嘛，那个路线，就那的 CBD area 啵 ，Milton area， 就那 downtown Milton 路口嘞，就那 CBD area 哦，就那的，你古达拉东街呢，七十塔啦啵，就那的地方路线嘛，哈班路拉达达西边，大吉拉达达，比如就那不顺当达达东街呢，七十塔嘞，哎哟 ，Milton downtown area 嘞，路阿在达达都比如比如连年中要新嘞，要新嘞个呐，乌个嘛，你那标标说，就那苏里条多阿米路线，就那的嘛哈班路拉达达好撇比哦。新华美术路线，就是上海那段，苏里票要去两年不？你你来喏，上海那，上海那上你妈罗嘞，地苗人嘛，你来读的啦嘛，苗地路苗短啦，啦 traffic 那把的，他上海那段叫年嘞，那不蛮钱没？喏，一年嘞。好，广播你嘛地嘛哈班路啦，他打起，每晚在库贝西的哪里呢嘛？哦，好，哎呀，苏。地点喏，每晚在库贝西呀。库贝西的不？哎呀，你多买的时候，就那苏里票三万多要去两年不咯？俺妈妈我学着讲票多钱嘞，苏里线嘞，就那路 project 干的拉比哦，大吉大的大票完没？哎，大吉大的大是那呢，明拉子比我那呢，干诺伊比我那呢，哎，学着讲票哦，明年那时段要去两年不？哦，俺老弟有多少年拉伊啊？多少年呀？啊，人我身边不喏？但是苏里线比我没说阿达切西呀不？但是苏里线好的。哦，比如讲，就那种人工 international 的 laser 个，像 laser solution 嘞，可以那边到的路里 foreigner 的做 solution 嘞 ，laser 对你啊那嘞，就那话，维度没有不，就那种你的不，就那的 laser 个专门 solution 嘞，就那多那的大你，新华美 solution， 就那明年 laser 老板讲的，就那 project 干的。哦，明年 laser 啊。location 阿达才。location 阿达才是，啊，这个了多来一百个，完了说，我。白白都打包喏，古老庙身边敲门，比如六六姑姑，身边啊来一几种吃饭的喏。啊，比如发生了地方，阿妈就喏看那边边来的，古那台边哎呀，边那毛，谁有谁看你有事业啦，所以下就发生了地方就喏边边边边没。好。就喏古毛诶，现在的毛是流行，就喏 government 你看下来。哎，所以要交嘛，喏，都交东西，就那路。哦，对嘛，好的。木拉单交，你比如阿泰单交利息，我都交息没。哎呀，我妈就那路 international school 里那两年。好的。就那地，就那 project 里面那利息交完没收入钱，就等人在他们要给他们做，就给他 international school 里些。就那路地，等人在他们自己起码收入钱嘞 ，Jewish college 就是的。international 交里那两年的。好。啊，比如就那路。先用谁看做路线嘞？就那路地嘛，哈班路拉的大先生起码做，因目的先用西面。就那个 project 啊，叫你那嘛做大吉大西游戏，所以西游你那连你的，哎，
ไอ้เอาเปียงจนเราทุกที่อ่ะมาไอ้เนี่ยสู้ช้อปปิ้งเซ็นเตอร์เลยป่ะฮะเดี๋ยวเนาะช้อปปิ้งเซ็นเตอร์เนี่ยช้อปปิ้งเซ็นเตอร์เนี่ยเนี่ยมีอ่ะมั้ยแช่ผู้ปลุกผู้เลยไว้อ่ะมาไว้อ่ะมาสรเอาล่ะแล้วดีกว่าดีกว่ามาร์เก็ตป่ะมาร์เก็ตดีป่ะเราเจอดีคอมมอนอาชีพแท้ๆมาตุมนาแลนด์นี่ชื่อป่ะดีตุมนาแลนด์นี่ผ่องเซ็นว่ามั้ยสรุปชื่อเราฟอร์จูนพลาซ่ายกเลยป่ะเนาะถ้าก็อนิสงส์มั้ยเออเราดีตาเกดแท้มาสรุปชื่อแล้วแคปิตอลไฮเปอร์มาร์เก็ตชื่อมั้ยကျွန်တော်ဒီအေယာဝန်လမ်းမပေါ်မှာဆိုလို့ရှိရင်လည်းစီဒီမတ်အကြီးကြီးရှိတယ်။အာရွှေပစုံလည်းနဲ့နီးရနော်။ရွှေပစုံတို့ဘာလို့လဲနဲ့နီးတယ်။ shopping center ပြောမယ်ဆိုတော့၃ခုလောက်နဲ့ဝင်နီးတယ်။၃ခုလောက်နဲ့နီးရ။အဲတော့ကျောင်းအတွက်လည်းစိတ်မပူပါဘူး။ဆေးရုံလေးဆေးရုံဆေးခန်းနေတယ်။နီးနားမှာရှိရယ်။ပြီးတော့အာဒီ shopping mall တွေဆိုလည်းအနီးနားမှာရှိရယ်။သွားရေးလာရေးဆိုလို့ရှိရင်လည်းမြို့ထဲကဘာရွှေတကုံဖျားပဲဖူးချင်လား။ဒီဘူတောင်ဖျားပဲဖူးချင်လား။နီးရယ်ဆိုတော့ transportation ရောပတ်ဝန်းကျင်မှာရှိရယ်။ဒီလူ facility တွေအစလုံးဝကိုပြည့်စုံတဲ့အတွက်ကြောင့်မလို့မိုက်တယ်မိုက်တယ်မိုက်တယ်အခုလို့ရှင်ကျွန်တော်တို့ experience hall ကဲအခုဟာဟိုဒီအကိုက experience hall မှာဒီအခုကတော့ဒီဟိုကတော့ဒီ tower ဒီ project မှာပါဝင်တဲ့အကြောင်းလေးတွေကိုအသေးအဲတစိ့တစ်ပိုင်းသိရပြီပေါ့နော်အခုဒီ amra bay မှာဒီ location တွေလည်းသိရပြီသူရဲ့ transportation တွေရော facility တွေရောသိရပြီဆိုတော့ experience room ထဲမှာဘာတွေထပ်ပြီးတော့သိရမလဲဘာတွေထပ်ပြီးတော့သိကျင်လဲပေါ့နော်မေးလို့ရပါတယ်ဒါပေမဲ့ခဏလေး live ကိုတော့အပီးထိတော့ကြည့်ပြအောင်နော်ပြောဟုတ်အဲ့ဆိုကျွန်တော် experience hall ကိုပါလိမ့်မယ်အခက်ကြအောင်နော်ကိုပြောရဲ experience room လို့ပြောတယ်ဟုတ်တယ်ဗျအဲ့ဆိုရင်ဒီကဩဒါကဘာလေးလဲမသိဘူးဟုတ်ကျွန်တော် experience hall ကပေါ့နော်ကျွန်တော်ဒီမှာပါရှိရဲ facility တွေရဲ့ကျွန်တော် service တွေကိုအသေးစိတ်လေးပြန်ရှင်းပြရစေ experience hall လေးပါဟုတ်ဒီပြည်ပုံလေးอ่ะဆိုလို့ရှိရင်ကျွန်တော် bay area နဲ့တန်ဖိုးပေါ့နော်ကျွန်တော်တို့နိုင်ငံတကာမှာဒီလို bay area တွေမှာစောက်ထားတယ်ကျွန်တော်တို့အရာတွေဆိုလို့ရှိရင် project တွေဆိုလို့ရှိရင်ပေါ့တန်ဖိုးဖြတ်လို့မရတော့ဘူးအခုဆိုလို့ရှိရင်ကျွန်တော်တို့တကယ်ကိုလူစိတ်ဝင်စားဖို့နေအများဆုံးနေရာလည်းဖြစ်တယ်တကယ်ကိုတန်ဖိုးရှိတဲ့နေရာလည်းဖြစ်ကုန်ပြီကျွန်တော်ဂျပန်မှာကြည့်မယ်ဆိုလို့ရှိရင်တိုကျိုဘေးပေါ့ဟုတ်တိုကျိုဘေးတိုကျိုဘေးတို့ပါလို့ဆိုလို့ရှိရင်အခုတကယ်ကိုစိတ်ဝင်စားမှုအများဆုံးရရှိတဲ့နေရာပေါ့ကျွန်တော်တို့အခုချိန်ပြန်လို့ချင်တယ်ဆိုလို့ရှိရင်တော့အုံနာတွေကလည်းပြန်ရောင်းဖို့မရှိဘူးမရှိတော့ဘူးတန်ဖိုးဖြစ်လို့မရတော့ဘူးပေါ့ဟုတ်ဟာအဲကျွန်တော်တို့အခုရန်ကုန်မှာမြန်မာနိုင်ငံရန်ကုန်မြို့မှာဆိုလို့ရှိရင်လည်းကျွန်တော်ဘကုန်းမြစ်ကမ်းပါဘေးနေရာလေးကိုရရှိထားတာပေါ့အဲ Emirate Bay ကိုလည်းပထမဆုံးဆက်ပြီးတော့ဆောက်လုပ်နေပြီကျွန်တော်နိုင်ငံသား developed country ဖြစ်သွားပြီဆိုလို့ရှိရင်ဒီနေရာလေးဟာဆိုလို့ရှိရင်လည်းအရန်ကိုတန်ဖိုးဖြတ်လို့မရတဲ့နေရာလေးတခုပေါ့အဲတန်ဖိုးဖြတ်လို့မရတဲ့နေရာလေးတခုဖြစ်လာမယ်ပေါ့ကျွန်တော်အခုချိန်နေရာကြီးနည်းမြုံနေထားမယ်ဆိုလို့ရှိရင်လည်းတကယ်ကိုရလက်ကောင်းနေရနိုင်တယ်ဆိုတာလေးကိုပြပြကန်းနေပြီပေါ့လေးပါဗျာအော်ဒီเนาะဟို Bay တွေကအရန်တန်ဖိုးရှိရကြအောင်ပြထားပါเนาะဟောအဲ့ဒါဆိုလို့ရှိရင်ဒီမိသားစုတွေအတွက်ကောပြီးတော့ဒီ investment ဒီစီးပွားရေးဘက်ကကြည့်မယ်ဆိုရင်ရောကိုယ့်ရဲ့မိသားစုအတွက်ကြည့်မယ်ဆိုရင်ရောနှစ်ခုလုံးကနေအရင်ဆင့်ပြေတာပေါ့နော်နှစ်ခုစလုံးအတွက်ကိုကောင်းနေဆိုတော့ရေးပြတာအော်ဟုတ်ကဲ့အရင်ဆင့်ဝင်စားဖို့ကောင်းတယ်နော်အဲ့ဆိုရင်ဘယ်နေရာလေးတော့ကြည့်မလို့လဲကျွန်တော်ပြီးတော့ဒါလေးကိုကျွန်တော်အော်ဒီနေရာလေးဟုတ် 24 hour schedule ပေါ့ကျွန်တော် Emirate Bay မှာနေထိုင်ပြီဆိုလို့ရှိရင်တရက်တာကိုကျွန်တော်ဘယ်လိုတွေကုန်ဆုံးလို့ရလဲဆိုတော့အကြံဖြစ်လေးပြပြခဲ့ရဲမြေပုံလေးပေါ့ဒါဆိုလို့ရှိရင်ကျွန်တော်တို့ပထမဆုံးကြည့်မယ်ဆိုမနက်9:00ပေါ့နော်ကျွန်တော်9:00ထိုးတာနဲ့ကျွန်တော်တားရီသမီးတွေရှိတယ်ဆိုရင်တားသမီးတွေကိုချောင်းပို့ရမယ်အချိန်လေးက
ကျွန်တော်တို့အဲ့ဒီအတွက်လည်းကျွန်တော်ကမောင်းထဲမှာ private kindergarten လေးပါမယ်ဆိုတော့ကျွန်တော်တို့ကလေးတွေကိုကျောင်းပို့လို့ရမယ်အနီးနားမှာဆိုလို့ရှိရင်လည်းကျွန်တော်တို့အစိုးရအနေဖွင့်ထားတယ်မူလတန်းကျောင်းနဲ့အထက်တန်းကျောင်းတွေကိုတုံးကျောင်းလို့ရှိတယ်အပြင် international school တွေနဲ့ဆိုလည်းနီးတယ်ဗျဟုတ်တယ်အဲ့တော့ကျွန်တော်တို့ကျောင်းတွေဘာတွေပို့မယ်ဆိုလို့ရှိရင်လည်းနီးရပါတော့အဲ့ဒါလေးပြောပြထားတာဒီပထမတစ်ခုအော်အဲ့ဆိုလို့ရှိရင်တသားမိမိရှိတဲ့သူပဲဖြစ်ဖြစ်အာဒီကိုယ့်ရဲ့ဒီတူတွေညီမတွေဘာတွေပဲဖြစ်ဖြစ်ဆိုအရန်အဆင်ပြေတာဗောနော်အနီးနားမှာလွယ်လွယ်ကူကူတွားရောက်နေတွားရောက်နေတယ်ပေါ့ကျောင်းကျောင်းပြုတ်လောက်တာလည်းလွယ်ကူကျောင်းမဲ့တွားပြီးတော့ဒီဝန်းထဲမှာလည်းစကူးလေးထားပေးမယ်လို့ပြောတယ်ဟုတ်ကင်ဒါဂါဒန်ကျွန်တော်ဒီရှုခင်းတဲ့ international school ကပဲလာဖွင့်ပေးမယ် international ကင်ဒါဂါဒန်လေးပါမယ်ကဲဒီဂါဒန်ထဲမှာပဲเนาะစိတ်ချလိုက်ချကိုကလေးတွေကိုလည်းကျောင်းထားလို့ရတယ်နောက်တစ်ခုကအကယ်လို့များဒီဂါဒန်ထဲဒီအမရဘေးထဲမှာမတက်ခဲ့ရင်တောင်မှအပြင်သွားတဲ့အခါမှာလည်းလွယ်လွယ်ကူကူနီးရယ်ပေါ့နော် International School တွေနဲ့လည်းနီးရယ်ပေါ့ဟာအရန်အဆင်ပြေတာပေါ့ပြီးတော့ကျွန်တော်တို့9နိုင်ရည်ဆိုရင်တော့ကလေးတွေကိုကျောင်းပို့ယူဆိုရင်ကျွန်တော်တို့အင်ရှင်မတွေအတွက်တနေ့တာချက်ပြုတ်ရအောင်ဟာ10နိုင်ပါနော်အချိန်လေးတော့ရေးပေးထားဟုတ်အဲ့ဒီတော့လည်းကျွန်တော်တို့ Square Feet 3 Lane ကျော်ချဲတဲ့ Commercial Center ပြမှာဆိုလို့ရှိရင်ကျွန်တော် Supermarket တို့ Marketplace ဆိုပါမယ်ခင်ဗျာအော်ဟုတ်အဲ့ဒီတော့လေကျွန်တော်တို့ဟိုတနေ့တာချက်ပြုတ်ရမယ်အတီးရွယ်အသားငားတွေကိုအကုန်လုံးကျွန်တော်ဆက် shopping center မှာပဲဝယ်ယူရုံပဲပေါ့အရန်အဆင်ပြေပါဆိုညီမကကြတော့အဲ့လိုကိုယ့်ရဲ့ holiday တွေပါဆိုလို့ရှိရင်အိမ်မှာတငယ်ချင်းတွေနဲ့မုတ်ဆူစားတာရောမုတ်လုတ်စားတာအပြင်ကဝယ်စားတာတစ်ခုကိုကိုယ်တိုင်ချက်ပြုတ်စားတာကြိုက်တော့ဒီလိုမျိုးကိုအိမ်ရဝန်းထဲမှာ market လေးရှိရမစိုးဘူးเนาะနောက်တစ်ခုက supermarket ကြီးဆိုတော့ one stop အကုန်ဟာမိုက်တယ်ဟဲ့ shopping mall လည်းပါတယ်အောင်ဟုတ်တယ်ဗျာကျွန်တော်ဒီ shopping mall commercial center ဆိုလို့ရှိရင်လည်းကျွန်တော်တို့ shopping mall inquiry နဲ့ပြည်စုံသွားအောင်ပေါ့နော် fashion အတွက်ပဲဖြစ်ဖြစ်မိမိတနေ့တာလိုအပ်ချက်တွေကိုပဲဖြစ်ဖြစ်ကျွန်တော်တို့ spa တို့ဘာတို့လည်းပါမှာပေါ့ဒါလေးအားလုံးထည့်သွင်းသွားပြင်မယ်နေ့လည်ခင်အချိန်ရှိတယ်ဆိုလို့ရှိရင်လည်း shopping mall လေးမှာအသွားရောက်ပြီးတော့ဟာဒါဆိုရင် shopping ကြိုက်တဲ့မိမိတွေပြီးတော့ဘဝတို့လို shopping ကြိုက်တဲ့ညီမလေးတွေမမလေးတို့လည်းအရန်အဆင်ပြေ shopping center လေးသွားလိုက်လိုတာလေးဝယ်လိုက်နဲ့နော်အရန်အဆင်ပြေဟုတ်ဟာဒီဒီဟာလေးတော့အောက်ကိုကျွန်တော်တို့ riverside park ပေါ်ကျွန်တော်တို့တကယ်ကို exercise လုပ်ချင်တဲ့အကူတွေအမတွေဆိုလို့ရှိရင်လည်းကျွန်တော် riverside park ကနေ့ပိုင်းလောက်ကျေတာဆိုတော့ကျွန်တော်တို့ညနေပိုင်းပဲဖြစ်ဖြစ်သွားရောက်ပြီးတော့လက်လျှောက်ပြီးအနားယူတာပဲဖြစ်ဖြစ်စကားလေးတပြေပြေနဲ့ဒီနေ့ဆက်ကနာပဲဖြစ်ဖြစ်ကျွန်တော်တို့ garden မှာ garden ဒါဆိုအရန် row မှာပေါ့နော်ဘယ်လိုကောင်းလဲဟိုဇုံတွဲလေးတွေအဲနေဝင်ချိန်လေးလမ်းလေးလျှောက်လိုက်လင်းချင်းလေးခံလိုက်စကားလေးပြောလိုက်တငယ်ချင်းတွေဆိုပြီးတော့ပြပြပါပါလင်းချင်းလေးခံလိုက်စကားလေးပြောလိုက်အရန်ကောင်းတယ်ညဒါလေးသဘောကျအော်နောက်တစ်ခုကဒီဟာဟိုညီမအမေတွေပါဆိုလို့ရှိရင် exercise တွေပါလုပ်ရတယ်လေသူလမ်းလျှောက်ရကြိုက်တယ်ကြိုက်တာဆိုလူကြီးတွေတော့ဆိုလို့အရန်စစ်ပြေပါပါနော်ဒီကောင်းတည်တန်လဲရှူချရင်းနဲ့လမ်းလေးလဲလျှောက်ရင်းလျှောက်ရင်းနဲ့ဆိုလို့ရှိရင်အနားယူလို့ရတာပေါ့နော်ပြပါပါဟုတ်တယ်ဒီတော့ဒီဘက်ကကျွန်တော်တို့ dinner ပေါ့ကျွန်တော်တို့တနေ့တာပြီးသွားပြီညပိုင်းကျလို့ရှိရင် dinner မချက်ဖြစ်တဲ့အဲ့ဒီဘာတွေအတွက်ဆိုလဲစိတ်ပူစရာမဟုတ်ဘူးပေါ့ကျွန်တော်တို့ဒီ tower 1နဲ့2နဲ့အောက်မှာ beauty shop ကြီးပဲ assignment 10ပါမှာပေါ့အော်အဲ့ဒါအပြင်ကျွန်တော် commercial center ထဲမှာလည်းကျွန်တော် restaurant တွေအများကြီးထပ်ပါအောင်မယ်အာဒါဆိုလို့ရှိရင်ဟိုတချို့ဟိုအဲ့လိုပေမန်လို့ဟိမချက်စားဖြစ်တဲ့သူတွေအဲပြီးလို့ရှိရင်မိသားစုတွေ family dinner တွေပဲဖြစ်ဖြစ်နော်ကိုယ့်ရဲ့ tower လေးစီးပြီးတော့စားရုံပဲအချိန်ကုန်တတ်တာပါဗောနော်လို့လည်းရတယ်ပြီးတော့ဒါအကျတော့ဖះပါဗောဒီထိုးနေနေဆိုလဲကျွန်တော်တို့နီးတယ်ကျွန်တော်တာကီရာထဲမှာပဲကိုကျွန်တော်တို့ဇီနာမန်ကိုဖះရှိတယ်ဟုတ်အဲဒါမှမဟုတ်ဘဲနဲ့ကျွန်တော်တို့ဒီမြို့ထဲဘက်ကဖះတွေသွားမယ်ဆိုလို့ရှင်လဲဘူရထောင်ဖះစုလီဖះချွေတကုံဖះဆိုလို့လဲနီးနီးလေးပေါ့အဲ့ဆိုကိုဒီကနေပြီးတော့ဟိုချွေတကုံဖះတို့စုလီဖះတို့ဘူထောင်ဖះတို့ကိုသွားမယ်ဆိုရင်အချိန်အားဖြင့်ဘယ်လောက်ကြာလဲကျွန်တော်တို့ချွေတကုံဖះကိုသွားမယ်ဆိုရင်တော့ကျွန်တော်တို့ခန့်မှန်းချေရဆိုမိနစ်20ပတ်ချလဲတော့ပဲကြာအော်မိနစ်20ဆိုလဲเนาะပုံမှန်ညီမတို့ဒီဟိုမြို့တွင်သွားလာရဲ့အချိန်လောက်ပဲဆိုအရန်အဆင်ပြေတယ်เนาะအာမြေကိုတရာ30နဲ့လေကျွန်တော်ဒေါင်းတောင်6မြို့နယ်ကို60ချိတ်ဆက်ထားတာဆိုတော့ကျွန်တော်တို့လိုအပ်တဲ့နေရာကိုမြေကိုတရာ30တုံးအသုံးပြုပြီးတော့အလင်းမြန်ဆုံးရောက်ရှိနိုင်တယ်မြေကိုစား30နဲ့သွားလို့ရအရန်ဟိုဟိုသွားလာရေးအရန်လွယ်ကူတာပေါ့နော်ရိုးတဲ့ area နဲ့ဆိုနီးတယ်ပေါ့ဟုတ်အဲ့ဒါပြပြထားတာဟုတ်ကဲ့ဒီဟာရောဟုတ်အဲ့ဒါကျွန်တော် river side park ပေါ့နော်ကျွန်တော်တို့ဒီ river side တော့ရှောက်ပါလေကျွန်တော်တို့ဖပ်လေးဖွင့်ပါလို့ရှိရဲကျွန်တော်တို့အလောက်ကပြန်လာပြီးတော့ပင်မန်းနာပဲဖြစ်ဖြစ်ညပိုင်းကိုလင်းချင်းလေးခံရင်လည်းအဲဘီယာအေးပါလေတောက်တော့ရင်းနဲ့အနားယူလို့ရတာပေါ့အော်ဒါဆိုလို့ရှိရင်ဒီခုနကပေါ့အဲမှရုံကပြန်လာတဲ့သူပဲဖြစ်ဖြစ်ဒီ shrimp များလို့ပဲဖြစ်ဖြစ်သမီးစားပဲဖြစ်ဖြစ်
the any day ဒီပါလေအာရမ်းမိုက်တယ် row မှာเนาะ row ဒီ river side နားမှာเนาะလင်းကြီးလေးခံရင်းနဲ့ဒင်နာလေးစားရင်းနဲ့စကားလေးတပြောပြောနဲ့အရမ်းမိုက်တယ်ဟောဒါတော့ရုပ်ရှင်ရုပ်ရှင်ကိုလည်းပါမယ်ကျွန်တော်ဒီ commercial center ထဲမှာပဲရုပ်ရှင်ကိုပါမယ်ပေါ့ရုပ်ရှင်ကြိုက်တယ်အကူဒီမတွေဆိုလဲကျွန်တော်အဝေးသွားကြမလို့ပေါ့ဟုတ်တယ်เนาะအဲ့ဒါအရေးကြီးရယ်အဝေးသွားကြမလို့အဲ့လိုမျိုးရုပ်ရှင်ကြည့်ဖို့ဆိုရင်ညီမတို့ဆိုရင်ရုပ်ရှင်နဲ့နည်းဝေးတဲ့အခါကျတော့အာတကူတကသွားကြည့်ဖို့ဟာဟိုစိတ်ထဲမှာရုပ်ရှင်ယုံသွားတာအိမ်မှာပဲ movie ကြည့်ရတာများတယ်အမှန်တော့ရုပ်ရှင်ကိုရုပ်ရှင်ယုံမှာတေချာလေးကြည့်မှပို့ပြီးတော့ feel ရမိုက်တာလေအဲ့တော့ကိုယ့်ရဲ့ဒီ Amra Bay ဒီ tower ထဲမှာပဲသွားကြည့်အောင်မယ်ဆိုတော့အချိန်ကုန်လဲတက်တာရဲ့အချိန်တကူတကကြီးပေးကြမလို့တော့เนาะအရန်စင်ပြဒါဆိုရင် one stop one stop ကျွန်တော်ဒီ Amra Bay ကမောင်းထဲမှာ one stop အကုန်လုံးရရှိနိုင်တယ်ဆိုတာလေးကိုအချိန်ပြပြပြတာကဲပရိသတ်ကြီးအရန်စင်ပြရဲ့ဒီမှာအချိန်နေအောင်เนาะ schedule တွေအောင်ဆွဲပေးထားကလေးတွေအတွက်9နာရီအဲပြီးလို့ရှိရင်မေမေအတွက်10နာရီမှာ shopping ထွက်မယ်အဲပြီးလို့ရှိရင်ဒီမှာ shopping mall မှာလည်းထွက်လို့ရရဲ့ပြီးလို့ရှိရင်ညနေဆောင်ဆိုလို့ရှိရင်တသားမိမိလေးနေပဲဖြစ်ဖြစ်မိသားစုတွေနေပဲဖြစ်ဒီ river side မှာလမ်းလျှောက်ထွက်လို့ရရဲ့အားပြီးတော့ဒီမှာကြာဒနာတွေရောကဲဖျားသွားချင်တယ်ဆိုလဲဖျားရည်နဲ့လဲနီးရယ်ပြီးလို့ရှိရင်ဒီမှာရုပ်ရှင်ကြည့်ချင်တယ်ဆိုလို့ရှိရင်လဲရုပ်ရှင်ကလဲထားပေးထားတာတွေ့လားပြီးတော့ဒီမှာရိုဂျင်တဲ့သူတွေအတွက်ဒင်နာမှာအရန်မိုက်တယ် one stop ကဲအကိုဒါပရိသတ်တွေလဲတော်တော်သဘောကျတယ်ညီမလဲတော်တော်သဘောကျတယ်ညီမမေးဆိုလဲပို့သဘောကျမှာအဲ့တော့ဘာရှင်းပြစရာလေးရှိလဲကျွန်တော်ပြီးရဒီဟာပေါ့ကျွန်တော်တို့ green area ရဲ့ကျွန်တော်တို့ဒီပုံလေးကိုကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့အတိုက်ပြတော့မှအရင်ဆုံးမြင်ရတာပေါ့ကျွန်တော်pro amra bay project ဆိုလို့ရှိရင်အတက်ရွယ်၃မလုံးအတွက်ကိုရည်ရွယ်ပြီးဆောက်လုပ်နေတာမျိုးပြောပြတာဗျ။အော်ပထမဆုံးကလေးတွေအတွက်ကြည့်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကစားကွင်းတွေပါမယ်။ဒီရေကူးကန်တွေလည်းပါမယ်ဆိုတော့ကျွန်တော်ကလေးတွေအတွက်ဆိုလည်းမပြင်းရဘူးပေါ့။ဒီထဲမှာနေမယ်ဆိုလို့ရှိရင်ဟုတ်။အော်ဒါကတော့အရွယ်၃မတကယ်ဟိုဖိုးဖိုးဖွားဖွားတွေအတွက်ကောတကယ်လူငယ်ညီမတို့တက်လက်ပိုင်းပေါ့နော်ညီမတို့တွေရောပြီးတော့တသားမိမိတွေအတွက်ကော၃အရွယ်၃ပါလုံးအတွက်ကိုဒီဒီစီစားပေးထားเนาะစီစဉ်ထားပေးတာဟုတ်ကဲ့ဟုတ်ကလေးတွေဆိုလို့ရှိရင်လည်းကျွန်တော်တို့ဆိုနေရလာတဲ့လူတွေဆိုလို့ရှိရင်ရန်ကုန်ရောက်ချင်းဆိုကစားနဲ့ဆက်ရနေရရှာဟုတ်တယ်ဟုတ်တယ်အဲတိုက်ခန်းတွေမှာပဲနေရတာများများတာကျွန်တော်ဒီမှာဆိုရင်18ဧကချေတဲ့ထဲမှာဆိုဂါဒန်ရေပဲကကျွန်တော်တို့ real site garden နဲ့ဧကချေပဲကျွန်တော်အပေါ်က sky garden ဆို၄ဧကလောက်ချေမှာဆိုတော့ sky garden လည်းပါသေးရနော်ဟုတ်အော်ရမ်းမိုက်တယ်အပေါ်မှာ sky garden လည်းပါတယ်ဟုတ်လားမိုက်တာပါနော်ဒီစကားကန်းဆိုလို့ရှိရင်လည်းလေးကလောက်ချေတာဆိုသူကစားစရာနေရာအရင်သူတို့ကလုံလောက်နေပေါ့ဟုတ်မိုက်တယ်တော်တော်မိမိတို့ကတော့အရန်ပြောင်းမှာဘာလို့လဲဆိုတော့ညီမတို့တော်တော်များများညီမတို့ဆိုလို့ရှိရင်ဒီရန်ကုန်မြို့တွင်းမှာရှိတဲ့ကွန်ဒိုတွေပိုင်းမှာကျတော့ဟိုဒီကစားကွင်းလေးတော့ပါတယ်ကလေးတွေစိတ်ကြိုက်ဆော့ဘွားမကြဲဘူးပေါ့နော်အဲ့လိုမျိုးဆိုတော့ကလေးတွေအတွက်လဲစစ်စားပေးထားဆိုအရန်ဟောကောင်းတယ်ပြောညီမစိတ်ဝင်စားတာလေဒီဖိုးဖိုးဖွားဖွားတွေကရောဘယ်လိုမျိုးလေးလုပ်ပေးထားလဲဖိုးဖိုးဖွားတွေတွက်ကြတော့လေကျွန်တော်သူတို့တွက်ကြတော့secure fire တကယ်ကိုအရေးကြီးတဲ့အပိုင်းဟုတ်တယ်ဟုတ်တယ်ကျွန်တော်မြို့ထဲမှာဆိုလို့ရှိရင်ကျွန်တော်ဒီအပြင်ထွက်ပြီးလမ်းလျှောက်တဲ့လူတွေဆိုလို့ရှိရင်မနက်ခင်းဆိုတခုစိုးရင်ရဟုတ်တယ်ကဲအန်ဒီရယ်ပြီးတော့ဟိုလူကြီးတွေကြတော့မနက်စောစောလမ်းလျှောက်ကြတယ်လမ်းလျှောက်ကြတဲ့အခါမှာအဲ့လိုမျိုးနည်းနည်းအန်ဒီရယ်လည်းများတယ်လေနော်ဆောင်းတင်းကာလာဆိုနေလဲတိတ်မပွေလူကြီးကြောင့်မနဲ့ဆော့ဆော့လမ်းထောက်ချာလမ်းထောက်လျှောက်ကြတယ်လေဆိုတော့အော်သူတက်ဆိုလဲကျွန်တော်တို့ကားနေရာဘာမှမဖြစ်အောင် sky garden ဟာဆိုလို့ရှိရင်လဲကျွန်တော်တို့ကားနေရာတွေကိုပင်းမတ်တက်ထားအောင်ပေါ့အရေး safety ဖြစ်တာပေါ့အော်သူတို့တက်ဆိုလဲအဲ့ garden ပေါ်တက်ပြီးမနဲ့ခင်လမ်းလျှောက်မယ်ဆိုလို့ရှိရင်လဲကျမကြီးတို့နဲ့ညီညွတ်အောင်ကျွန်တော်တို့ဖန်တီးထားပေးတယ်ဟုတ်ပြီးတော့တက်လက်ပိုင်းပေါ့တက်လက်ပိုင်းဟုတ်ကျွန်တော်အရွယ်တက်လက်ပိုင်းနေဆိုလို့ရှိရင်လည်းကျွန်တော်အားကစားလုပ်ဖို့တော့ကျွန်တော် basketball ကွင်းဟာ basketball ဟုတ် basketball ကွင်းလည်းပါမယ် basketball badminton ဟုတ် badminton လည်းပါမယ်အဲ့လိုဟာတွေအစားထည့်တွေလာပေးတယ်ပြီးတော့ကျွန်တော်တို့ဒီ river side မှာပဲ exercise လုပ်တာပဲဖြစ် gym လို့မှာပဲ gym နေလည်းပါမယ်ဟာ gym နေလည်းပါမယ်အတော့ပဲ gym ကနော်ဟို gym ကစော့ရင်စော့မစော့ရင်ထက်နေရရင်အဲရွေးချယ်လို့ရတာပေါ့နော်ရွေးချယ်စရာအများကြီးပေးထားတယ်ဒါအရန်ဟိုဟိုအသက်ရွယ်၃ပိုင်းလုံးကိုတေးတေးချာချာလေးကိုစဉ်းစားပြီးတော့စီမံပေးထားတာနော်ဟာကျွန်တော်ပြီးတော့18အကကျင်းမဲ့ထဲမှာကိုကျွန်တော် green area 35% ပါတယ် green area 35အော်အဲ့ဒါဆိုရင်တော့လေကောင်းလေးတော်တော်ရမှာနော်ပြီးတော့ညစ်ရဲ့လေလေးရယ်ပြီးတော့ဒီ green
area ရဲ့လေအရန် fresh အရန်ဖြစ်တယ်နော်ပြောမယ်ဆိုဟိုတက်ကျမရေးအတွက်လူကြီးတွေအတွက်လည်းကောင်းလို့လို့ကလေးတွေအတွက်လည်းအရန်ကိုကောင်းတယ်နော်ကျမရေးအတွက်အများကြီးထည့်တွေ့ပြီးစဉ်းစားထားပြီးတာပေါ့တော်တော်စိတ်ဝင်စားဖို့ကောင်းတကယ်ပြိတ္တကြီးလည်းအရန်သဘောကျမယ်ထင်တယ်ဟိုကတော့ဒီဟာကိုအခုဒီအကိုရှင်းပြပေးတာနဲ့အရန်သဘောကျနေပြီဆိုတော့အခုထပ်ပြီးတော့ကြွားရလေးရှိကြွားပါဦးအရန်ကိုမိုက်နေပြီတိုက်နေပြီဆိုတော့ထက်ကြွားတော့ထက်ကြွားလာအောင်ထက်ပြီးတော့တဲဝဲသွားအောင်လို့ပြီးတော့နောက်တစ်ခုကကျွန်တော် service ပေါ့ကျွန်တော်အခြားကုလူတွေဘာတွေမှာလိုမျိုး service ကိုမှကျွန်တော်က5 star ဟော5 star ဖြစ်အောင်ကျွန်တော်တို့ကအထည့်တွေထားပြီးတယ်ဘယ်လိုမျိုးဟာတွေလဲဆိုတော့ကျွန်တော် hotel တွေမှာလိုပဲကျွန်တော်ဒီ housekeeping service ကစားပါမယ်ကျွန်တော်တို့မှာအဲ့အဲ့ဒါတော့ညီမစိတ်ဝင်စားတယ်ဘာလို့လဲဆိုတော့လေအော်ညီမကတော့အိမ်မာကဟိုဒီအိမ်အကူမခေါ်ဘူးပေါ့နော်အိမ်ကူကဘူးဟိုကဆိုလို့ရှိရင်လဲကိုရှူတင်သွားမယ်ဆိုရင်အာဒီမိတ်ကပ်တွေဒီစတိုင်လေးတွေကိုရဲ့ဒီကိုရဲ့လူတွေကပဲအဲ့လိုမျိုးစီစဉ်ပေးတယ်ပြီးတော့ကိုအဝတ်စားရယ်ကိုကကိုဟိုချော်တယ်ကိုကိုတယောက်တည်းလှုပ်လှုပ်တာပေါ့နော်အမေဆိုလဲရင်းချက်တယ်ဆိုတော့ညီမကအိမ်အကူမခေါ်တခါလေးကြရင်ဟိုခီးသွားတဲ့အချိန်နေအာပင်ပန်းလာတဲ့အချိန်နေဆိုရင်တော့ဒီမရှိကျင်ဘူးလေနော်အဲ့လိုဆိုတော့ဒီ service တော့အရန်သဘောကြတယ်ဟုတ်ဟုတ်ဒီဟာကြတော့လေအကိုအာတကယ်လို့ညီမတို့ဒီအာ housekeeping ခေါ်ကျင်တယ်ဆိုလို့ရှိရင်အာညီမတို့လိုတဲ့အချိန်ဖုန်းဆက်ရင်ね stand by ရှိနေရပေါ့ဟုတ်တယ်ဗျကျွန်တော် property service ကိုဖုန်းဆက်လိုက်ရပေါ့အာ housekeeping လေးလေးလိုချင်ပါတယ်ပေါ့ဆိုလို့ရှိရင်ကျွန်တော်ချက်ချက်တက်တက်နေတော့သွားမှာပေါ့သူကအဲပြောမယ်ဆိုရင်အဲတကယ်ကိုအလုပ်မအားတဲ့လူတွေအမားတို့ဆိုရှူတယ်အများနဲ့သွားနေရဟုတ်ကဲ့အဲ့လိုမျိုးဆိုလို့ရှိရင်လေ housekeeping နဲ့ရုံရုံကြည်ကြည်လွှတ်ထားလိုက်လို့ရတယ်ကဲဝန်ကလိုမျိုးအလုပ်ရှုပ်တဲ့သူတွေပြီးတော့ဟိုအိမ်ကိုတပတ်တစ်ခါမှအဲ့လိုမျိုးမအားဘူးပေါ့နော်တကယ်ကို business အဲဒီရုံသွားရုံပြန်အလုပ်ရှုပ်နေတဲ့ဒီအကိုတွေမောင်နေအမတွေအတွက်အရန်ဆင်ပြေဆိုတော့ဒီ service လေးကအရန်သဘောကျတယ်ဟုတ်ဒီဟာနော်အကိုဒီဒီလိုတဲ့အချိန်မှာခေါ်အားဆိုတော့ပို့ပြီးတော့လဲကောင်းတယ်နော်ဟုတ်ဒီဟာအကိုပြီးတော့ဒါလေးအားလုံးကကျွန်တော် service charge တွေမှာပါမယ် service တွေပေါ့နော်ဒါလေးဆိုလို့ရှိရင်ကျွန်တော် garantor ကျွန်တော်ဒီ 35%လောက်ရှိတယ် car area ကြီးကိုကျွန်တော်အမြဲတမ်းရေလောင်းပေါက်တင်ပေါ့ကျွန်တော်နေထိုင်ပတ်ဝန်းကျင်အမိုက်ရှိနေရင်ကျွန်တော်တို့စိတ်မကြည်ရည်ပဲဖြစ်တယ်ဟုတ်တယ်နော်အမိုက်တွေဘာတွေလုံးဝမရှိအောင်အမြဲတမ်းပြုပြင်ထိန်းသိမ်းပေးနေမယ်ကာရနာတွေပေါ့အော်စိတ်ညစ်လာလို့ရှိရင်နော်ဒီ garden လေးကိုကြည့်လိုက်တာနဲ့ကိုယ့်ရဲ့ဟိုစိတ်ညစ်တာတွေတဝက်ရော့ကျသွားတယ်နော် stress တွေဒီဟာဟောကအာ mechanical engineer ပေါ့နော်ဟုတ်ကျွန်တော်တို့ဒီမှာဟို eco service လုပ်ချင်တာပဲဖြစ်ဖြစ်ကျွန်တော်တို့ဒီ carbon တွေဘာတွေရုပ်ပောက်သွားတာပေါ့ဟုတ်ရုပ်တရက်ကျွန်တော်တို့ဒီဟိုအဖိုင်မဖုန်းခေါ်ပြီးအဖိုင်မလုံးစရာမလိုတော့ဒါရန်စင်ပြေဘာလို့လဲဆိုတော့ညီမတို့ဆိုလို့ရှိရင်ကားပဲမောင်းတတ်တာကားမကြည့်တတ်ဘူးအဲ့တော့ဟိုခါလေးကြောက်လို့ရှိရင်ကားကအဲ့လိုမျိုးဟိအရေမကြည့်မိဘူးလေရေပိုင်းမကြည့်ဘူးဆိုတော့ဟိတက်တာမျိုးတွေပါတယ်မျိုးဆိုလို့ရှိရင်ဘသူခေါ်ပါမှမသိဘူးဖြစ်နေတော့ဒီ service တော့ဒီ service တွေဒါဆိုရန်သဘောကျတယ် service ကြီးအကုန်လုံးပါပဲအကိုအရန်တော့ရန်နေသဘောကျအောင်ပြောနေပြီကဲပြိတ္တကြီးအရန်စင်ပြေဟောကိုအိမ်မှာအာမဆိုပါဆိုတော့အဲကိုပြတ်တာပဲဖြစ်ဖြစ် service နဲ့ပတ်သက်တာပေါ့နော်ကားအကယ်လို့တခုခုကိုနားမလည်လို့ချိုးရင်းသွားတာပဲဖြစ်ဖြစ်ဒီ service တွေခေါ်လိုက်တာနဲ့ချက်ချင်းရောက်လာမှာ appointment နေပါရင်ယူကြမလို့ဦးတဲ့နော်အရန်ကောင်းတဲ့ service တွေချင်းရောက်ရှိလာနိုင်အောင်လဲကျွန်တော်တို့ဘက်က property service ကအမြဲတမ်းစီစဉ်ထားတယ်။ကဲ property service ကနေပြီးတော့အမြဲတမ်းစီစဉ်ပေးထားတယ်။အော်အခုဒီဟာကဘာလဲမသိဘူး။ကျွန်တော် battery ပေါ့နော်အကယ်လို့အမှမွေးရည်ပွဲလုပ်ချင်တယ်။ကျွန်တော်တို့ဆိုလို့ရှိရင်ကျွန်တော်ဘန်ချန်ထဲမှာ property service ကိုပြောပြီးဘန်နာနိုင်နေဘန်နာနိုင်ယူတော့ဘန်ချန်ကိုတုံးချင်တယ်။လူပင်တယောက်လောက်မွေးရည်ပွဲလေးကျင်းပချင်တယ်ဆိုကျွန်တော်တို့ဒီ garden area ကိုဟိုချက်ချက်ထပ်မယူပဲနဲ့ပေးသုံးတဲ့အစီအစဉ်ပေါ့။အဲဒါဆိုလို့ရှိရင်လည်းဒီ public area လေးတွေကိုအမတို့ကပျော်ပြီးတော့မှတုံးလို့ရတာပေါ့အရန်ကောင်းတော့ဗောအခုအရန်နေ service တွေအရန်ကောင်းနေပြီနော်ဒီဟာဆိုလို့ရှိရင်ညီမတို့မွေးနေ့တွေပါလေလုပ်မယ်အမ congratulation party တွေပါလေလုပ်မယ်ဆိုရင်ထွေထူးထူးခြားနေအောင်သွားငှားစရာမလိုတော့ဘူးကိုယ့်ရဲ့ဒီအိမ်မူကြီးထဲမှာပဲဒီ party လုပ်မယ်ဒါပြီးတော့နောက်ပြီးတော့ဟိုကလည်း service ကဟိုကပဲနေရာကလည်းမယူဘူးเนาะ service ချက်ချက်ပဲတက်တက်ပေးရတာเนาะ last year service ချက်ချက်ထဲမှာပဲပါသွားပြီးတာဩအရန်ကောင်းတာဗောနေရာကလည်းမပေးရဘူးအရန်သဘောကျတယ်ဒါ one stop အာဟိုကလည်း one stop ဒီကလည်း one stop service ပိုင်းလဲ service ပိုင်းလဲ5 star ပြအောင်ဩအရန်ကောင်းတယ်ကိုဟုတ်ဒီဟာလေးရအောင်ကိုဒါကျတော့
ဘက်ကြီးလေးပေါ့အမတာဝါဝမ်းမနေတယ်ဆိုရင်တော့ကျွန်တော်တို့ဒီ commercial center ကြီးကိုသွားမယ်ဆိုလို့ရှိရင်ဝေးတာပေါ့လမ်းလျှောက်သွားမယ်ဆိုလို့ရှိရင်အဲအဲကျွန်တော်တာဝါတိုင်းအောက်မှာဘက်ကြီးလေးထားထားပေးမယ်အချို့ကိုစနစ်လေး shopping ထွက်လာလို့အရင်များသွားရဆိုလို့ရှိရင်ဘက်ကြီးကိုဖုန်းဆက်ခေါ်လိုက်လို့ရှိရင်ညတို့ဒီဝမ်းဟုတ်ဝမ်းဆိုရင်ဝမ်းတူးဆိုရင်တူးကိုပို့ပေးရအရောက်ပို့ပေးအရန်ကောင်းတာပေါ့ဆက်ခေါ်ကြရတာမလို့အဲ့အောက်မှာစတန်ပါစတန်ပါရှိနေရလားအာအရန်ကောင်းတာဟုတ်ကွတ်တီပဲအရန်ကွတ်တီဖြစ်နေကိုအဲ့ပြော security ဘိုင်းပေါ့ကျွန်တော်ဒီ18 acre ကျဲတဲ့နေရာမှာအကူကြီးတွေပါနေလို့လေဆိုလို့ရှိရင်ချစ်ချင်းရောက်ရှိလာနိုင်အောင်လို့ကျွန်တော်တို့က security တွေကို listed cycle လေးတုံးပြီးတော့အမြဲတမ်း round လေးခိုင်းတယ်အော်ဆိုတော့ listed cycle ဆိုလို့ရှိရင်ကိုတန်လည်းမစူညံဘူးเนาะပြီးတော့ဟို air pollution လည်းကောင်းနေเนาะအတွက်လည်းကောင်းတာအတွက်ကောင်းတယ်အော်အသေးစိတ်ကစားအကိုတို့ရေနော်ဒီဒီနော်အရန်သဘောကြတယ်အကိုအဲပြီးတော့ကျွန်တော်တို့အစည်းအဝေးတွေပိုင်းလုပ်ချင်တယ်ဆိုလို့ရှင်လဲဘောရုံးတွေပိုင်းကျွန်တော်ငါးပြေးလို့ရတယ်အဲချက်ချက်တော့မပါဘူးပေါ့နော်ဒါပေမဲ့အစားအသောက်တွေပိုင်းစီမာစားမယ်ဆိုရင်နော်တတ်တတ်ချက်ချက်ဩဒါကတော့ပေးရမှာပေါ့နော်ဒါပေမဲ့အခန်းဒီ meeting room ကိုစီစဉ်ပေးထားတာကအရန်ကောင်းတယ်ဥမာညီမတို့လိုအလုပ်ကိစ္စတွေပိုင်းပြောချင်တယ်ဆိုလို့ရှင်ဒီအခန်းမှာပဲအကိုတို့ပြောလိုက်လို့ရှင်အကိုတို့စီစဉ်ပေးထားအရန်ကောင်းတယ်ဒီမွေးနေ့ပါတီပါတီ area တွေရောဒီ meeting room တွေရောအသေးစိတ်နော်ဟုတ်ကဲအရန်သဘောကျနေအခုအရန်နေကို service က5 star ကိုအပြည့်ပဲညီမဒါဒီအားလုံးတော့ဗောနော်ကျွန်တော်ဒီဘက်က Country Garden Property Service Company ကနေပြီးတော့မှကျွန်တော်တို့ဟုတ်ဟို manage လုပ်ပေးမှာဗောကျွန်တော်ဟုတ် Country Garden Property Service ဆိုလို့ရှိရင်လည်းတကယ်လို့နိုင်ငံတကာမှာအောင်မြင်တဲ့ company တစ်ခုပေါ့မှာဟုတ်ကျွန်တော်တို့အနည်းဆက်ဆုံးပြောရမယ်ဆိုရင်တော့ Beijing Lake Site မှာသူက service ပေးနေတယ်ဒီ security ဘိုင်းတို့ reception ဘိုင်းတို့ဒီတန်ရှင်းဘိုင်းတို့ဆိုလို့ရှိရင်ဒီ country garden property service အောက်တာပဲပေါ့အော်ဟုတ်ကဲ့ဆိုလို့ရှိရင်လည်းသူမြန်မာနိုင်ငံမှာပထမဆုံးဒီ5 star area ဟိုဆောင်းဝန်းစနစ်ကိုကျွန်တော်တို့ emirate bay နဲ့ပထမဆုံး collaboration လုပ်တဲ့ company ပါခင်ဗျာအော်အရန်ကောင်းတာနော်ဟုတ်အဲပြီးတော့သူတို့ဒီမှာတုံးပေးထားတဲ့ country garden တုံးပေးထားတဲ့ဒီ security တွေပေါ့ကျွန်တော်တကယ်ကို high technology တွေပေါ့ဟာဟိုအင်ရတဲ့ဝင်လာမယ်ဆိုရင်တော့မှအမအကက်ဒီပါလေးဆင်းရိုက်စီရမလို့တော့အရင်တော့ကားနံပါတ်လေးနဲ့လားဟုတ်ကားနံပါတ်ကို scan ဖတ်မယ်သူကဒီဝန်းထဲကကားဆိုရင် gate က automatic ပွက်သွားမယ်အော်အဲ့လိုဖြစ်သွားပြီအမအရင်မိုက်တယ်နော်ဝန်းရတီတွေပါလေးဆိုရင်တော့ဟုတ်တယ်မှန်ချပြီးတော့ကက်ကြီးနေလဲဆိုရင်နော်ရွှဲဆိုကားလဲဆိုရဲကားအတွင်းကန်းနေလဲဆိုမယ်လူလဲဆိုမယ်ကတိရယ်ပေါ့နော်ဒါအရင်ကောင်းတယ်နော်ကားနံပါတ်ကို scan ဖတ်တာဆိုတော့ဟုတ်အဲ့မိုက်တယ်ဒီထဲမှာ register လုပ်ထားတဲ့ကားမှန်တယ်မရဆို automatic ပွင့်သွားမယ်ပေါ့အော်ဟုတ်ကဲ့ system ရပါမယ်ကျွန်တော်ခုနပြောပြတဲ့ဒီ electric petrol လေးတွေနဲ့အမြဲတမ်း round လဲ round လဲပေးရ security ပါမယ်အဲ့ပြီးတော့ electric pots ပေါ့ဗောဒီဟာ solution လဲကျွန်တော်တို့နေရအောင်လျှက်စစ်လွတ်ထားမှာပေါ့ကျွန်တော်တက်လိုက်တာတော့မဟုတ်ဘူးကျင်သွားမှာပေါ့မဟုတ်အလန်းလန်းပေးမှာအော်အလန်းတစ်ယောက်ကဒီအဲတက်စကားကိုဖြတ်ပြီးဝင်လာတာတော့လောက်တာတော့ချော်ဝင်လာတာတော့လုပ်မယ်ဆိုလို့ရှင်ကျွန်တော်ဆန်တာကိုအလန်းလန်းပေးမယ် cycle နဲ့ security ချစ်ချင်းရောက်သွားမယ်။ဩအရန်ကို security အဖြစ်ရောအပြည့်ပဲနော်။ security ဘိုင်းကလည်းအများကြီးသူက emphasize လုပ်ထားပေးတာပေါ့။ဟုတ်ပြီးတော့ CCTV ဆိုလို့ရှိရင်လည်းကျွန်တော် public area တိုင်းမှာကျွန်တော်ဒီ CCTV ကိုတပ်ဆင်ထားပေးမှာပေါ့။ဟုတ်တယောက်စီရဲ့လုံခြုံမှုအတွက်ကိုကျွန်တော်တို့ကဒီလိုနော်ဟုတ် security အဖြစ်နော်သူကမျက်နှာအကျက်တွေပါတယ်နော်။ဟုတ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ detail လေးရာစာတေချာလေးထည့်ထားပါဟုတ်တယ်ဟုတ်တယ်ဒီမှာဟုတ် age ကို gender ရောအော်ဒီဒီကဲကို security ကိုလုံးဝကိုတော်တော်ခိုင်မာတာပဲเนาะလုံးလုံးချုံချုံဖြစ်အောင်ပေါ့ဟုတ်တယ်เนาะကျွန်တော် safety အရန်ဖြစ်သွားတာပေါ့ပြီးဒီ CCTV ကကျွန်တော်ရိုက်ပြီးသွားရတယ်ပြီး detail ကိုကျွန်တော်တို့ cloud system တွေကိုဒီခါလေးလန့်ထည့်ပြီးတာအမှဘယ်အချိန်မဲပြန်လန့်ကြည့်ပြန်လန့်ကြည့်ပြန်ပြီးရောရှာဖွေလို့ရအောင်ဟုတ်တယ်เนาะ cloud ထည့်ရစာကြည့်စိုက်ထားတာအရန်ကိုမိုက်တယ်ဟုတ်ပြဒါကြောကျွန်တော်တို့အခန်းတိုင်းရဲ့ဒဂမကြီးမှာတက်ပြထားမယ် smart lock ပေါ့။အော် smart lock အော်။ဟုတ်သူကလက်ပွေနဲ့လည်းရမယ်။ပိန်နဲ့လည်းရမယ်။ cut နဲ့လည်းရမယ်။ဟုတ် cut နဲ့လည်းရ။ပိန်နဲ့လည်းရ။အရင်မိုက်တယ်နော်။ကဲဟိုတတမီမီရှိရဲအာမိသားစုတွေပဲဖြစ်ဖြစ်ဒီဖိုးဖိုက်တွေဖြစ်ဖြစ်အရန်ကို safety ဖြစ်တယ်။ဟိုကနားထောင်နေရဆိုရှင်ဒီဝင်လာကြတဲ့ကောင်ကဒီကိုဒီအရာဝန်းထဲကကားမဟုတ်လို့ရှင်ဒီဟာမဖွင့်မဲဘူးနံပါတ်ကိုစကန်ဖတ်တယ်ပြီးတော့ဒီ security တွေကလည်းအမြဲ24 hour round လဲနေမယ်ပြီးတော့ဒီမှာဒီဒီအုတ်တိုင်းနေလားဟုတ်နေရနေနေရနေအကုန်လုံးပါလေဟိုဟာအလန်းပေးတဲ့ဟာဆိုတော့အမြဲ security က24 hour ဆိုတော့အလန်းပေးတာနဲ့တန်းရောက်လာမှာအဲ့ဒါတော့အရန် safety ဖြစ်တယ်နောက်ပြီးတော့ဒီမှာ CCTV တွေဆိုလဲကြည့်အောင်ဟိုကမျက်နှာကိုစကန်အဲ့လိုမျိုးဖတ်တာဆိုတော့အရန်ကို safe ဖြစ်တယ်ဟုတ်ရုပ်ဆိုးနေဆိုဒီမှာကြည့်အရန်မိုက်တယ်
အာလက်ပွေရနဲ့ရောဖွင့်ချင်တာဒါမှမဟုတ်ရင်ကက်ကလေးနဲ့ပဲလားဒါမှမဟုတ်ရင်ပင်နံပါတ်နေနဲ့ပဲဖြစ်ဖြစ်အရန်ကို security ဘိုင်းနေနဲ့အရန်ကိုကောင်းတယ်သဘောကျတယ်ကောင်းလဲကောင်းတယ်ပြီးတော့ security ကဟိုဘက်မှာလည်းထပ်ပါတယ်ကျွန်တော်အိမ်ခန်းထဲမှာနေနေတယ်ကျွန်တော် belt တရားနဲ့ကျွန်တော်တို့ရန်တမ်းပြီးဖွင့်စရာမလိုဘူးပေါ့ video intercom နေပါမယ်ကျွန်တော်ကိုရီးယားကားတွေထဲမှာဟုတ်ကိုရီးယားကားတွေထဲမှာ belt လိုက်ရင်ညနာရုပ်ကောအတန်တန်ဟောပေါ်လာအော်အရန်မိုက်တယ်ဟုတ်ပြီးတော့ကျွန်တော်တို့ဒီ guest dictator တော့ပေါ့ကျွန်တော်မီးဆိုတာလေတကယ်ကိုကြီးမားတဲ့ရဲ့လူတပါဟုတ်တယ်ဟုတ်တယ်မီးအန်တွေကတော့เนาะကြောက်ဖို့ကောင်းတယ်ဒီဟာကဘာလဲ guest dictator တော့ပေါ့ကျွန်တော်တို့ guest ဆိုတွေဘာတွေအသုံးပြုမယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ guest ရွေးစိတ်နေလားဒါမှမဟုတ်ပိတ်ဖို့မေ့ရွာတယ်ဆိုရင်တော့ကျွန်တော်တို့သူကအလမ်းလမ်းပေးမယ်အခန်းတိုင်းမှာကျွန်တော်တတ်ထားပေးမယ်အာကောင်းတယ်เนาะကဲအရန်ကိုဒီကိုပြောရတဲ့နည်းအရန်မိုက်နေပြီအရန်ကိုတကယ်ကို facility တွေရော security တွေရောပြီးတော့ one stop service တွေရောအရန်ကိုဒီဝန်ဝါရောအခု live ကိုကြည့်နေတဲ့ပရိသတ်တွေရောအရန်ကိုဆွဲဆောင်နေတယ်လို့မြင်တယ်ဟိုကတော့တော်တော်သဘောကျနေအာပြီးတော့အခု simple room လေးတွေရှိရဲဆိုဟိုညီမကိုအရှိမအခုရှင်းပြရဲပုံစံညီမလေးလာထားရဲဟိုထားရတော့ပေါ့နော်ဒီအခန်းရဲ့ facility တွေအခန်းရဲ့အကျယ်ဝန်းနေရတပုံကြည့်ုံနဲ့တော့မဲသိမလားเนาะညီမလည်းဒီ camera ဘေးကိုအရန်စိတ်ဝင်စားရဲပြီးတော့ဒီကလည်း invite တယ်ဆိုတော့ညီမအရန်ပြောသားအဲ့တော့အခန်းလေးကြီးချင်တယ်လို့ဆိုရင်ကျွန်တော်လည်းအတူသွားကြည့်လိုက်မယ်ဟုတ်အခန်းလေးကြီးမကြည့်ခင်မှာโอเคအခန်းလေးကြီးမကြည့်ခင်မှာထပ်ပြီးကြောင်ရမယ်ဘာလို့ဆိုတော့ဒီဟာကျတော့ဒီ camera ဘေးကရှိရဲ security ID service အပိုင်းနေရဲပြီးတော့ဒီ one stop service ရဲ့အကုန်လုံးအသေးစိတ်ရှင်းပြသွားပြီကဲအခုအခန်းလေးတွေသွားမကြည့်ခင်မှာ camera ဘေးရဲ့ကြောင်ရလေးကိုကြည့်ပေးကြခန့်တော့လာအောင်မယ်တတပြတ်ဆုံးမယ်နောတကြီးကိုစံပယ်ပြတာအခန်းလေးရောက်ပြီဆက်လက်ပြီးတော့ဒီကိုကပဲရှင်းပြပေးမှာပါဒါအခုခုနကညီမတို့ဟိုပရိသတ်ကြီးလဲခုမကြီးရဲ့သူလဲရှိမှာပေါ့နော်အာဒီအမရာဘေးမှာကဒီတာဝါက17လုံးရှိမယ်အဲ့ဒီ17ခုမှာတာဝါတစ်ခုမှာဆို A B C D E ဆိုပြီးတော့သူက5မျိုးအမျိုးအစား5မျိုးရှိရအခန်းပုံစံ5မျိုးရှိရအခုဟိုအောင်ရောင်းနေတဲ့အခန်းအခု D เนาะ D type D ခင်ဗျာဟုတ် type D ပါကဲဒီထဲမှာဘာတွေပါမလဲဘယ်လိုတွေဖွဲ့စည်းထားလဲဘယ်လို facility တွေပါမလဲဆိုတာကိုဆက်ကြည့်ပေးကြပါဦး။အော်ဒါနဲ့အာဒီဗီဒီယိုလေးအစနေပြီးတော့အဆုံးအထိကြည့်ချင်တယ်ဆိုရင်တော့ဒီ live လေးကိုတော့ share ပေးကြပါဦးเนาะကဲခုဟုတ်ဆက်စုမယ်เนาะကျွန်တော်ဒီမှာတော့ type က5မျိုးရှိတာပေါ့เนาะကျွန်တော်အသေးဆုံးဖြစ်တဲ့900 square feet type လေးကတော့ကုန်သွားပြီကျွန်တော်ဒါဒုတိယအသေးဆုံးအခန်းလေး900 square feet ပဲရှိတယ်အဲ့ဒါမှာသူကအိတ်ခန်းနှစ်ခန်းပါတယ်ခင်ဗျာဟော900 square feet မှာမှာအိတ်ခန်းနှစ်ခန်းပါတယ်ပေါ့เนาะအဲ့ဒါဆိုလို့ရှိရင်အော်အိတ်ခန်းလေးကိုမဆက်စုခင်ညီမဒီဟာလေးကိုအရင်ဆက်စုမှာသဘောကျလို့လေအခုဝင်ဝင်လာချင်းမှာအခုပြောရဲဒီကိုရီးယားကားရဲလိုမျိုးကြည့်ရဲအင်တာကွန်လေးလဲပါပြီးတော့ fingerprint နဲ့ဖွင့်နေ lock လေးလည်းညွှန်တွေ့ရဲနောက်တစ်ခုကဝင်ဝင်လာချင်းမှာဒီ dining room လေးနဲ့ kitchen room လေးနဲ့ကတော့အရင်ကဘယ်လိုပြောမလဲခရှိပြေးတဲ့ design မျိုးလေးတော့ညီမခံစားမိတယ်ပေါ့เนาะအဲ့ဒါလေးတစ်ချက်
ဟောပရိသတ်ကြီးတရားလို့ပြောပြပေးပါဦးကျွန်တော်ဒီမှာကျွန်တော် MRB မှာတို့ style ကျွန်တော်အိမ်ခန်းထဲဝင်လာနဲ့ကျွန်တော် dining room နဲ့ကျွန်တော် kitchen ကိုအရင်ဆုံးမြင်ရမှာပေါ့ဟုတ်အဲ့ဒီတော့ကျွန်တော်တို့အပြင်ကနေတခုခုဝယ်ယူပြီးတော့ပြန်လာတယ်ဆိုလို့ရှိရင်လည်းအားသာချက်တော့တခုလို့ရှိသွားတာပေါ့ကျွန်တော်တို့အသားငါးတွေအသီးရွက်တွေဝယ်လာပြီဆိုတော့ကျွန်တော် kitchen နဲ့တခါတည်းပို့လို့ရတာပေါ့ဟုတ်တယ်နော်ဟိုကလေငါတို့ဆိုလို့ရှိရင် shopping ထွက်လာလို့ရှိရင်မိဖို့ကြာနောက်ဖွေးမှာဆိုလို့ရှိရင်နောက်ဖွေးကိုတက်တက်ကြီးตั้วท่าบ่ม้อล่ะเลยม้อล่ะเนาะอထုတ်ดิฉะเลยพี่จะพี่มาหนาวพุ้ยมาปิสิยตั้วท่าอ่ะกูจ้ะเนาะยောက်ดาเนี่ยตําไปแล้วกิชเช่นเนี่ยเว้ยปิสิยท่ายังสิ้นไปแล้วอ๋อดาเนี่ยอะกูเนียเดต้าโหบิโลบอกมั้ยเนียมาปูตีไปแล้วเนาะวิชอเซ่เลี้ยงเลยอะเปมาซีซั่นเมท่าอ่ะเนาะโอเคเนี่ยเราก็ดีอ่ะสัปดาห์อนิเนี่ยบ่เนาะเรากิชเช่มาဆိုလို့ရှင်ဒီปิสิยတွေအကုန်လုံးကျွန်တော် provide လုပ်သွားပြီးမယ်ကျွန်တော် guest stroke ပါမယ်ကျွန်တော်ကဘိနက်ဒီအများကြီးပါမယ်ပေါ့ကျွန်တော်မြန်မာနိုင်ငံအားကျွန်တော်လူတွေကမိဖို့ကြောင့်တုံးပျက်စီကိုအများကြီးထားတတ်ကြတာဆိုတော့လေကျွန်တော်ကဘိနက်ကိုမြန်မာထည့်သွင်းထားပြီးတယ်အဲ့ဘီတော့ဟုတ်အခုစက်စုမှန်နော်ဒါတွေဝယ်ပါမှာဒီခါလေးပါမယ်ဟုတ်ပါမှာတဲ့ဟုတ်အရင်မိုက်တယ်အဲကဘိနက်တွေလည်းပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီ exhaust fan တွေအစားပါမယ်ပေါ့နော်ဟာ exhaust fan နဲ့အော်အဓိကညီမ kitchen လေးကိုကြိုက်တယ်ဘာလို့လဲဆိုတော့ kitchen ကအဲ့ပုံစံပုံစံလေးနော်ဟုတ်ဟာပြီးတော့ဟိုညောရို့ဆိုလို့ရှိရင်လည်းဒီမှာအော်အခုဘုံပိုင်ကောင်းနှစ်ကောင်းတော့ဟုတ်တယ်ဗျာကျွန်တော်ဘုံပိုင်ကကျွန်တော်ရေကိုကျွန်တော်တခါတည်းတက်စင်ပြီးသားစနစ်နဲ့အဲအခန်းထဲကိုပရက်ရှာနဲ့လွတ်တင်ပေးပါမနော်တခါတည်း pH 7တောက်တုံးလို့ရတယ် purify water အနေနဲ့လွတ်တင်ပေးမယ်အပြင်ကိုကျွန်တော်ဒီဒီတောက်ဖို့အတွက်ခေါင်းကိုတက်တက်ခွဲထားပေးလိုက်တာပေါ့ဟာကဲရေတန့်ကိုတကူးတကရေဝယ်ကြမလို့ဒီမှာ pH 7ကိုလုံးဝတောက်ရေတန့်အတွက်တီးတန့်ခေါင်းတစ်ခေါင်းလေးထပ်ထားပေးထားအရန်အောင်မိုက်တယ်ဟုတ်အပြီးတော့ကျွန်တော်တခါတည်းအောက်မှာကျွန်တော်တို့တခါတည်းတောက်တော့လို့ရအောင်နောက်ထပ်ရေတန်းဆက်နဲ့နောက်တစ်ခါပြန်ပြီးတော့ရေတန်းဆက်လေးလည်းပါသေးတယ်ဒါရေတန်းဆက်နဲ့ဖီလ်တာပြန်လုပ်ပေးထားဟုတ်အော်ဟိုငကိုရေကရေကို pH 7 level ရှိရဲ့ရေကိုလည်းတင်ပေးထားတယ်အဲ့ pH 7ကိုပိုတန်းအောင်လို့ရေတန်းဆက်နဲ့ထပ်ပြီးတော့လုပ်ပေးထားဟုတ်တကယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတုံးပေးထားတဲ့ပစ္စည်းလေးဆိုလည်းတကယ်နောက်ဆုံးမှုပစ္စည်းလေးကိုကျွန်တော်တို့ပြောရဲဆိုလို့ရှိရင်လည်းဟုတ်ဒီလိုလေးလားဟုတ်ဆက်စုရတော့ပြန်ဆက်စုရဲကဲအခုဒါရေပုံပိုင်းဟုတ်ရောင်းနှစ်ခုပါဟုတ်โอเคအဖာလေးရံကိုအဖာလေးရှိရဲစုလေးရှင်အရန်မိုက်တယ်ဟောဒါရေအကုန်လုံးကဒီအခန်းထဲမှာပါပြီးသားပါပြီးသားပဲခင်ဗျအရန်မိုက်တယ်ဟောဒီ kitchen နဲ့ကျွန်တော် service balcony လေးနဲ့ကလည်းဆက်နေတာပေါ့ဒီမှာဒီမှာခုနဆက်စုတာဒီမှာနေရဆိုအဝိရှော့ဆက်ကိုလည်းဒီမှာတီးတန်းထထားပေးထားနောက်ဘေးဝလန္နာလိုပုံစံလေးပေါ့နောက်ဘေးဝလန္နာပုံစံမျိုးလေးထထားပေးထားကျွန်တော်တို့ဝလန္နာတိုင်းမှာလည်းကျွန်တော်ရေစင်းပေါက်တွေအကုန်လုတ်ပေးပြီးသားဘာမှပြက်လို့ဆရာမလို့အဲဆိုအခုအဝိရှော့မယ်ဆိုရေပေါက်ရေပုံပိုင်းလည်းထထားပေးထားတယ်ရေစင်းမဲ့နေရာလည်းထထားပေးထားဒါကအဝိရှော့ဆိုတက်တက်ထားဖို့အတွက်ကိုတီးတက်လေးနောက်ဘေးဒီဝလန္နာလေးပေါ့နော်ဝလန္နာလေးပုံစံလုတ်ထားပေးတယ်ဗျညာမိုက်တော့ဒီ space လေးကိုเนาะရအောင်လို့ဒီခန်းချေအကိုပရိသတ်တွေအခုမှဝင်ကြည့်တဲ့သူတွေသိအောင် space ကဘယ်လောက်လဲ square feet 900 square feet ပတ်လည်ပဲရှိနေခင်ဗျာ900 square feet ပတ်လည်ကိုဒီလိုမျိုးနေရာကိုစနစ်တကျလေးနဲ့တတ်တတ်ရဲ့ရဲ့နဲ့တကယ်ကိုဘယ်လိုပြောမလဲ classic စံစံလေးထပ်ထားပေးထားတာเนาะအရင်မိုက်တယ်ဟုတ်အခုဒီဟာရောဒီ furniture ပေါ့เนาะအဲ့ဒါရောပါမှာလားဟုတ်ကျွန်တော်တို့ပုံမှန်ဆိုထည့်သွင်းမိလေးတော့မရှိဘူးဒါပေမဲ့ဒီမဝင်းဝါ live ကနေစပြီးတော့ကျွန်တော်တို့ပထမဆုံးဝယ်ယူတဲ့15ယောက်ကိုပဲကျွန်တော်ထည့်သွင်းသွားပေးမယ်ကဲအိမ်သွင်း furniture အပြည့်အစုံပေါ့ကဲအဲ့ဆိုကြော်ညာထည့်ဝင်မယ်အခုဝင်းဝါရဲ့ live ကိုကြည့်နေတဲ့ပရိသတ်15ဦးဝယ်ယူသူ15ဦးကိုဒီအခန်းဝယ်တိုင်းမှာဒီဟာ furniture ထည့်ပေးမှာနော် furnitureကျွန်တော်ဒီ dining table တွေပါမယ်ကျွန်တော်ဒီ sofa stool ရောကျွန်တော် TV တင်တဲ့စင်တွေရောဂဒင်တွေရောအစအကုန်လုံးတစ်ခါလေးထည့်သွင်းပေးမယ်အဲ့ဒါဆို furniture တွေပါပါပေါ့ကဲပရိသတ်ကြီးရေညံဆုံးဒီ live ကြည့်ပြီးရတယ်ညံဆုံး MRB မှာလာပြီးတော့အညံဆုံးဝယ်လိုက်ဖို့ဒီကနေပြောချင်တယ် facility ဒီပါတဲ့အပြင်ကို furniture တွေပါထည့်ပေးမှာနော်ဒီ sofa တွေရောဒီဒီဟာဆိုအရန်သဘောကျတယ်အရန်ဟိုပူဆန်တာနော် dining table လေး dining table လေးကအရန်ပူဆန်တယ်အရန်ကြိုက်တယ်ပေါ့ကဲပရိသတ်ကြီးเนียนๆเลยอัมราเบ้ก็ลาแก่จ๋าพี่แล้วเนียนๆเวไล่ไปเนาะแกอ้าสอยิทับดิซะสุมั้ยอ๋อดีอ่ะก็อะคันตะคันเนาะอ้าสอยิอะคันตะคันก็อิ่มจี้ไล่ครับดีมาปรมาไอ้คันเลยบ่ฮะอ้าชิเสียเลยดาคลีดาโอကလေးတွေရှိရဲ့ဒီ family ပေါ့နော်ကလေးရှိမဲ့မိသားစုတွေအတွက်အရန်စင်ပြဲကလေးငယ်ငယ်လေးတွေတော့လုပ်ပေးထားအကျစ်စရာလေးအခုဒီခန်းကဟို
ဘလောက်ကျယ်ဝန်းရှိလဲကျွန်တော်တို့ဆက်နှစ်ပေဆက်ရှိပေလောက်တော့ကျယ်မယ်ခင်ဗျအာကျွန်တော်ဆိုရှင်အခန်းတစ်ခန်းအဲတော့လုံလောက်တဲ့အခြေအဝန်လေးကျဲဝန်းရှိရနော်ဒါဆိုအကိုဒီမှာပါတာအခန်းကွန်မွန်ကွန်မွန်နဲ့ခန်းခင်ဗျအတူတူခန်းလေးရဟုတ်ဒါပေမဲ့ဘလိုပဲဖြစ်ဖြစ်ဒါကကလေးရှိတဲ့မိသားစုအတွက်ကလေးပုံစံလေးပြင်ပေးထားရယ်ဟိုကတော့လိုမျိုးလူလက်ပိုင်းတွေအတွက်ဆိုလို့ရှိရင်လေဒီ space ကတင့်တင့်တင့်တော်တဲ့အခန်းတစ်ခန်းလို့လည်းပြောလို့ရရယ်ပေါ့နော်အော်ဒါကြည့်ချိုခန်းနဲ့အိမ်သားနဲ့အောက်ကိုဒီဟာလေအကိုတို့ဒီဟာနော်မှန်ဘေးစင်နဲ့ဒီဟိုလက်ဟိုဟာမှန်တင်ကုန်နေကနော်ရေချိုးခန်းထဲမှာညီမတို့မြင်နေကြဆိုရင်တော့ရေချိုးခန်းထဲမှာထည့်ထားတယ်ဒါပေမဲ့ဒါကအပြင်လေးထုတ်ထားတော့နော်အကယ်လို့ drain လောက်ဝင်နေတဲ့သူရှိနေတာမှာမှန်ကြည့်ချင်းအထက်စောက်နေကြမလို့နော်ကမောင်းခန်းနှခန်းဆိုတော့ကျွန်တော်တို့အဲတယောက်ကရေချိုးခန်းအိမ်နာအတူပြူနေတဲ့အချိန်ဆိုလို့ရှိရင်နောက်ထပ်တယောက်ကသွားတိုက်မြင်လာတဲ့လို့လို့ရတာပေါ့ကျွန်တော်ဟုတ်တယ်လေ spray တဲ့ဖြစ်အောင်လို့ဟုတ်တကားလေးတွေအစားတခါတည်းခွဲထားပေးတာပေါ့ရမ်းလိုက်ရိုက်တရားလည်းရမ်းကောင်းတယ်ဟုတ်ကဲကျွန်တော်တို့ရေချိုးခန်းအိမ်နာတွေရဲ့ကျွန်တော်တို့ဒီမီးဖို့ချောင်ခန်းလေးတွေတခါမှတတ်ထားပေးမယ်မီးဆိုလို့ရှိရင်လည်းကျွန်တော်စန်စန်နဲ့မီးတွေပေါ့ကျွန်တော်တို့လူဝင်လာမှထွက်လူဝင်သွားမှပွင့်သွားမယ်လူဝင်အပြန်ထွက်သွားတာနေ automatic ပိတ်သွားမယ် system လေးလုပ်ထားပေးတယ်မီးဖို့ချောင်လည်းမီးဖို့ချောင်လည်းရေချိုးခန်းအိမ်နာတွေမှာအော်ရမ်းလိုက်တယ်ဟိုလူဝင်လာလို့ရှိရင်မီးလင်းလာမယ်စင်ဆာပုံစံလဲဆိုတော့အော်အရင်လိုက်တယ်နော်မီးစားတတ်တာပေါ့မီးစားတတ်တာမီတာကတတ်တာကြည့်ဆိုရင်အော်အခုဒါနဲ့ညောဝင်လာချင်းမှဒီဟာကိုအခုမှတတိထားမိရယ်တလီဗင်းရူးနဲ့ဝရန်တာနဲ့ချိတ်ထားချိတ်ထားရနော်အော်ကဲပြီးတော့မှဒီဟာကိုထပ်ပြီးတော့အခုဆက်စုမယ်အခန်းလေးတစ်ခန်းတစ်ချက်ကြည့်ကြည့်လာအောင်ပြတ်တက်ကြည့်လဲကြည့်ပါဦးကဲဒီခန်းကဒါဒီမိဘရေဒါမို့ရင်အခန်းနောက်တစ်ခန်းပေါ့နော်အရင်မှရေဒီမှာ view လေးလဲကြည့်လို့ရတယ်ကျွန်တော်တို့အမအခုကင်နေတဲ့ glass ဆိုလို့ရှိရင်လဲကျွန်တော် double glass ကိုတုံးထားပေးတယ်ကျွန်တော်တို့အပြင်က noise စီအိတ်ခန်းလေးကိုမစုအောင်ပေါ့အော်အိတ်ခန်းလေးရောက်လာတယ်အမနည်းနည်းလေး noise တက်တာမှတော့ခံစားမိလားမသိဘူးဗျဟုတ်တယ်နော် noise တိတ်မရှိဘူးဟုတ်တယ်နော်အခုမှအခုပြောမှတတိထားမိတယ်ဟုတ်အော်အသေးစိတ်ကဆန်နော်ဟုတ်တယ်ဗျအရင်မှိုက်တယ်ကဲကျန်တဲ့ခန်းတွေလည်းဆက်စုဖို့ရှိသေးတယ်ဒီခန်းတွေတော်တော်အရင်မိုက်နေကဲဒါဆိုရင်ဒီဝန်နာလေးကိုဆက်စုမယ်ပြန်လိုက်ပြီနော်ဟင်ဒီဝရနာနဲ့လေညီမသဘောကြတာအခုဒီဟာလေဟုတ်ဝရနာကျွန်တော်တို့ဒီထိပဲလားဟုတ်ဝရနာကျွန်တော်၄ပေခွဲလောက်ရှိမယ်ပေါ့နော်၄ပေခွဲဆိုတော့ကျွန်တော်တို့ခုံကောင်းကောင်းအပြင်ကိုထုတ်ပြီးတော့ကျွန်တော်တို့အနားယူတာတော့စားဖတ်တာတော့တော်တော်လုပ်လို့ရသေးတယ်ကျွန်တော်ဝရနာဆိုလည်းမကျင်းဘူးပေါ့နော်ပြီးတော့ဝရဏာနေဒီလိုမျိုး view တွေကိုလိုက်ရိုက်ခန်းစားလို့ရတာပေါ့ကျွန်တော်တို့မိုက်တယ်အဲ့ဒါဆိုလို့ရှိရင်เนาะအခုဒီဝရဏာမှာပဲ smoky area လဲလုံးလို့ရမယ်နောက်တစ်ခုကဟိုစာဖတ်တဲ့သူတွေအတွက်ဆိုလဲဒီဝရဏာလေးကိုကိုယ့်အကကိုယ်စိတ်ကြိုက်လေးဖန်တီးပြီးတော့ကိုယ့်ရဲ့ private area လေးလုံးလို့ရမယ်เนาะအရင်သဘောကြရပြီးတော့ view လေးကလည်းကောင်းတယ်ဒါအခုညီမခုနကကြည့်ရဲ့ဟိုဟာပုံနေထဲမှာဒါကင်းတာဝါKing Tower မှာခံစားမယ် view ပေါ့ view ပေါ့ကျွန်တော်တို့အရှိမျက်နှာအရှိဘက်ကိုမျက်နှာမူထားတဲ့အရှိဘက်ကိုမျက်နှာမူထားတာပါကျွန်တော်တို့အရင်မိုက်တယ်စာကလေးဖတ်စာဖတ်ကြစာဖတ်တော်ဝါဒနာပါရဲ့သူကတော့စာကလေးဖတ်ရင်းနဲ့လင်းရင်းလေးခံရင်းတငယ်ချင်းနဲ့စကားပြောမဲ့သူကဒီဝရဏဟိုနည်းနည်းလေးနေပြီကွယ်ငါးပေဆိုတာလေကျင်းနေတယ်မပါဘူးတော့နည်းနည်းကျယ်တယ်ကျွန်တော်လူတရားတော့နည်းနည်းလဲအိတ်လို့ရတယ်လဲအိတ်လို့ရတယ်နော်ဟုတ်တယ်သူလဲအိတ်လို့ရတယ်ကျယ်တယ်ကိုဟုတ်ကြတယ်မိုက်တယ်အဲဆိုလို့ရှိရင်ဟိုဟာဆက်လဲဆက်စုပြီးပြီဆိုတော့ဒါဒီပရိသတ်ကြီးပေါ့နော်ခုဟာနဲ့အာဟိုဟာနဲ့အတူတူလိုက်ကြည့်ပြီးတော့သဘောကျမယ်ထင်တယ်နောက်ပြီးတော့အခန်းနေရာလဲနောက်အမျိုးအစားရှိသေးတယ်လိုက်ကြည့်ပေးကြအောင်အခု live ကို share ပြီးတော့အစပိုင်းကိုမကြည့်ရသေးရပရိသတ်ကြီးလဲဒီ live လေး share ထားပါနောက်ပြန်ကြည့်ပေးပါပြီးတော့ဒီမှာဟိုဟာတိချင်တဲ့အကြောင်းအရာလေးလဲမေးထားရဲအခုဟိုဟာပရိသတ်ကြီးမေးတဲ့မေးခွန်းလေးတွေကိုcomment လေးတွေကိုမေးပေးမယ်ဒီကိုเนาะကဲဘာသိချင်ကြလဲဆိုတာလေမေးပေးကြပါအဲ့တော့ကိုဒါတော့အခုကဟိုကမေးတာဗောနော်ညီမမေးတာဒါပေမဲ့ပြိတ္တကြီးသိချင်တဲ့မေးခွန်းလေးလဲအကိုကဖြေပေးပါအောင်เนาะဖြေပေးပါမယ်ကဲအဲ့ဆိုအထဲလေးဖတ်လိုက်ဟုတ်ကဲ့ပါကဲ comment ဖတ်ကြမယ်ဆိုတော့ဒီမှာတစ်ချက်ထိုင်လိုက်ပါမရှင်
แกก็มาเลยအခုအဝါကဒီအကိုဒီအမရဘီမှာရှိရဲ့ဒီတာဝါမှာရှိရဲ့အခန်းနေပေါ့နော်အကုန်လုံးကိုအသေးစိတ်ပေါ့နော်ဟိုကတိချင်တာလေးအသေးစိတ်တော့မေးပြီးွားရင်အာပရိသတ်ကြီးအနေနဲ့လည်းမေးချင်တာရှိတာကိုဒီ comment မှာမေးလို့ရပါတယ်ပရိသတ်ကြီးကိုစားဟိုကဒီအကိုမေးပေးပါမယ်ကဲ comment လေးအခုတည်းကစာပြီးမန်းလိုက်ပါတော့แม่เนี่ยอแท้บ่งแม่นี่ญาติเมฆุแม่นี่ชานี่เลยอ๋อซีนงเลยอ่ะซีนงว่าจ้ะเหรอลิดีเอมราเบย์เนี่ยดี Facebook page มาเพราะฉะนั้นคุณน่ะว่าပြောตัวตาวาตะคู่มาคันမျိုးซา5မျိုးเราชื่ออ่ะฉะนั้นโกใส่ဝင်ซาได้อคันအမျိုးซาပုံစံเนี่ยဇီနိုဒီတေးတေးချာချာသွားမေးပြီးတော့ကုတ်စိတ်ကြိုက်မေးလို့ရပါတယ်အဲ့တော့ကြောင့်မလို့ MRB ရဲ့ Facebook page မှာတောက်ရောက်ပြီးမေးလိုက်ပါစိတ်ရှိလက်ရှိနဲ့ဖြေချပေးပါမယ်အဲ့ဒါပြီးတော့တို့ကအလွာပေါ်မူတည်ပြီးတော့လည်းဇီနိုအပြောင်းလဲလေးလေးရှိတာပေါ့နော်အလွာနဲ့ view ပေါ်မူတည်ပြီးတော့အလွာနဲ့ view ပေါ်မူတည်ပြီးတော့လည်းဇီနိုကအပြောင်းလဲလေးလေးရှိတာမို့လို့MRB ရဲ့ Facebook page မှာတောက်ရောက်ပြီးတော့မေးလို့ရပါတယ်ဒီ type delay ရာကျတော့ကျွန်တော်တို့ဘလို့လူတွေအတွက်ကောင်းလဲဆိုတာလေးကျွန်တော်ပြောပြလိုက်မယ်ဟုတ်ဟုတ်အဲကျွန်တော်တို့ type delay ဆိုလို့ရှိရင်ကျွန်တော်တို့ဒီမိသားစုနည်းတာဗောနော်ကျွန်တော်တို့မိသားစုနည်းတဲ့လူတွေအတွက်အမိသားစု3ယောက်လောက်ပဲဆိုရင်အဆင်ပြေတာဗောကျွန်တော်တို့ဟိုဒီအခန်းကလည်းအခြေကြီးမဟုတ်ဘူး space အပိုတွေလည်းမရှိဘူးကွတိပဲအခန်းနှခန်းလည်းပါတယ်အင်တာဂျီချိုးခန်းကလည်းကျွန်တော်ဘုံသုံးဆိုတော့ကျွန်တော်တို့တကယ်ကို space အပိုမရှိဘူးနေထိုင်ရတာနဲ့ပေးရတာနဲ့လည်းတန်တယ်ပေါ့ကျွန်တော်ဒီလိုဟိုမိသားစုနေတဲ့လူတွေတော့ဆိုပို့အဆင်ပြေတယ်သူကဟုတ်တယ်เนาะမိသားစုနေတဲ့သူတွေအတွက်လည်းအရန်စီပြီးနောက်တစ်ခုကဒီကွန်မွန်ကန်ဖြစ်တဲ့အတွက်ကြောင့်မို့လို့တငယ်ချင်းနေနဲ့အဲ့တချို့ကြတော့တယောက်တည်းသမားရှိတယ်အဲ့လိုတငယ်ချင်းနေစုနေကြရရှိတယ်မိန်းကလေးတငယ်ချင်းပဲဖြစ်ဖြစ်ယောက်ျားလေးတငယ်ချင်းဖြစ်အဆင်ပြေတယ်လေเนาะရေချိုးကန်ကလည်းဒါနှကန်းအတွက်ကိုဟိုထထပေးထားဆိုတော့ဟိုအရန်လည်းအဆင်ပြေတယ်အခန်းကအရင်လည်းမကြဲဘူးအရင်လည်းမကြင်ဘူးအရင်အဆင်ပြေတယ်နော်မိသားစု၃ယောက်တည်းရှိတဲ့သူတွေအတွက်လည်းအဆင်ပြေတယ်တငယ်ချင်းတွေစုနေမယ်ဆိုလည်းအဆင်ပြေတယ်နောက်တစ်ခုကကျတော့သူက investment လုပ်တဲ့လူတွေအတွက်ပေါ့ကျွန်တော်တို့အိမ်ခန့်ကိုဝယ်ပြီးတော့ကျွန်တော်တို့ foreigner တွေကိုဝယ်ဖြစ်ဖြစ်ဒီ local ဓမ္မတွေဝယ်ဖြစ်ပြန်ငားမဲ့လူတွေအတွက်ဆိုလို့ရှိရင်လည်းဒီအခန်းဒုတိယအသေးဆုံးလေးဖြစ်တာဆိုတော့ကျွန်တော်တို့ငားနေမဲ့အချိန်မှာအငားတွက်မဲ့အခန်းလေးလေးဖြစ်တယ်ခင်ဗျာဟုတ်တယ်နော်ကိုဘယ်လိုပဲပြောပြောจีนมาเจอสรเอาง้าย่าได้ยังหล่วยมาเนาะกูเนาะอินเวสเตอร์นี่ก็ยังกังวลยังสินเปียนะสรุปชินเนาะเรามาอกูดิซิมเปิลปะท่าล่ะตะแกโหบลูบอกมั้ยสอบปีตาอกูดิเอมราเอมาเนียได้ฟีลิ่งမျိုးยังยังยังแลไม่ได้ยังแลตะโบจ่าเยสรดิเรเวอร์วิวโหจิย่าดาเนี่ยยังตันดิครับรีแลกซ์ဖြစ်ดิยังเนาะรีแลกซ์ဖြစ်ดิแกอ่ะสรุปชินคอมเมนต์นี่แหละคุณน่ะตรุอ่ะညီမမေးလိုက်တာအရန်ဟုတ်သူတို့မေးခြင်းနဲ့မေးခွန်းနေနဲ့ကွက်တီရဲ့ခြင်းတွေကအကုတ်ပါဝိုင်းဆိုတော့မေးကြမရှိတော့ဘူးဟုတ်သူကဟိုအဲ့ဆိုရင်ဟိုကဆက်ပြီးတော့ပဲမေးပြီးတော့ဆက်ပြီးတော့ပဲဆက်ဆုလိုက်တော့မယ်အခုနောက်တစ်ခါအခုtype b လေးကိုတားလိုက်မယ်ကျွန်တော် type b ကိုတားပါမယ်ကဲ type b ကိုမတားခင်ကြညာလေးဝင်မယ်နော်ကြညာလေးကြည့်ပေးကြပါဦးတတာ see you မထွက်သားကြနိုင်အောင်နော်
ရလာမင်္ဂလာပါခုဟိုရောက်နေတာက M M Ravi ရဲ့ Type B B ကိုရောက်နေအောင်အခု B ကဟိုအခန်း၃ခန်းလားမသိဘူးဟုတ်တယ်ဗျပြီးတော့၃ခန်းပါအခန်း၃ခန်းပါသူက luxury ပုံစံမျိုးလေးရေးထားတယ်ဟဲ့နော် luxury ပုံစံလေးကျွန်တော်ပြင်ဆင်ထားပေးတာပေါ့ decoration ကိုအဲဒီတိုင်းလေးလိုက်ပြင်လို့ရတယ်ပေါ့ကဲဆက်ပြီးတော့ဆက်စုပါဦးမယ်အောင်ဒီဟာလဲဒီလိုပဲเนาะ dining room လေးနဲ့ kitchen เนี่ยလို့တဆက်ထင်းခုနကလိုပဲအာဆက်လိုက်เนาะပါမယ်မိဖို့ချောင်းလေးကလည်းအတူတူပဲမိဖို့ချောင်းကတော့ထပ်ပြီးတော့ထူထူထူပြောစရာမလိုเนาะ luxury room လေးဖြစ်တဲ့အတွက်ကြောင့်မလို့ဒီအခန်းတံမဲလေးနဲ့လဲအောင် luxury ဆက်ဆက်လေးပြင်ဆင်မိထားတာเนาะအရန်မိုက်တယ်ကို dining table ဆိုလဲအကြီးဆောင်လာပါဘောကျွန်တော်ဟုတ်တယ်เนาะ dining table ဆိုလဲအကြီးဟုတ်တယ်အခုမှတတိထားမိတယ်ဆိုတော့ဒီဟာအာtype c ရကြတော့အခန်း၃ခန်း type c ရကြတော့အခန်း၂ခန်းပဲဟုတ်နှစ်ခန်းဒါအခုဒါ type b b b ရကြတော့အခန်း၃ခန်း sorry ဟာ b b ဆိုတော့အခန်း၃ခန်းဆိုတော့မိသားစုတစုလောက်ကအေးဆေးနေလို့ရတယ်เนาะအဲဆိုရင်ဟုတ်လောက luxury ဆန်ဆန်လေးကိုလုပ်ပေးထားတာเนาะရောင်လေးတွေရွေးချယ်မှုအစဒီအားလည်းအခုခုနကပြောတဲ့ကင်းတာပါပေါ့เนาะခင်းတာဝါမှာ1 2တာဝါ1 2ရဲ့တာဝါ1 2ထဲမှာရှိရဲ့အခန်းပုံစံတွေပါအဲဆိုရင်အခန်းလေးတွေလိုက်ကြည့်မယ်အခန်းလေးတွေကြည့်မယ်အော်ခုနကပြောတဲ့အော်တိုဆန်ဆန်နဲ့တလားရောက်လာတော့မီလင်းဝါရောဒါရင်ချိုးခန်းမှာဒါဆိုရင်ခန်းလေးတွေကြည့်မယ်ဒီခန်းကြည့်မယ်ဒါစင်ကရွန်နဲ့ခုနလိုပဲတတမမီရှိရယ်ပဲဖြစ်ဖြစ်အလိုမောင်နှမကြီးပဲရှိရယ်ဖြစ်ဖြစ်ဒီမှာနေလို့ရအခန်းလေးပြင်ထားတယ်ချစ်စရာ။အိုးချစ်စရာလေး။ကျုံ view လေးကိုမြင်ရတယ်။အရင်မိုက်တယ်။အိမ်ခန်းလေးတိုင်းမှာလည်းကျွန်တော် aircon ဒီခါလေးတက်စီပြီးပြီးတာလာမှာပေါ့။အော်အခန်းတိုင်းမှာ aircon ကအိမ်ခန်းတိုင်းကို aircon တက်ပြီးတာ။ဘာမှမဟုတ်ဟိုလေးအထုပ်ကလေးဆွဲပြီးတော့လမ်းနေလဲယုံမယ်။အိုးအရင်မိုက်တယ်။အရင်သဘောကျနေပြီလို့ကဲနောက်တစ်ခန်းတော့ကြည့်မယ်ဒါလေးကရာကျွန်တော်ဒုတိယ single ခန်းလေးပါဒါကဒုတိယ single ခန်းနဲ့အရင်မိုက်တယ်နော်ချစ်စရာလေးအခုဒီဟာက single ခန်းနှစ်ခန်းဒီ master bed ကတစ်ခန်း master bedroom တစ်ခန်း single bedroom နှစ်ခန်းအဲ့တော့ဒီမိသားစုတစုကတော့လုံးဝနော်ကောက်ကောက်နေလို့ရတယ်ဒါတော့ master bed တော့ကြည့်ကြည့်မယ်ဒါဆိုလည်းများတယ်ဆိုတော့ဟိုဒီကုန်းလေးတွေကတက်တာရှိတယ်ဆိုတော့ဒီဘီခါတော့အတင့်တော်ဘီခါတော့အတင့်တော်တော့မှာနော်အေးကတော့စိုးအောင်ဖြစ်သွားတာနော်အေးကဆိုတော့ square feet 1600ရှိတာပေါ့ဘီကဆိုတော့ square feet အနေနဲ့တော့1200ပဲရှိဟောဒီက400တော့တက်တာလေ400တက်တာတော့ဒါက1200ကျဲတယ်1200ကျဲတဲ့ဟာကဘာသေးချာချာလေးကို living room တို့ dining room တို့ kitchen room တို့တကယ်ကိုစနစ်တကျ luxury ဆန်ဆန်လေးထပ်ထားပေးထားရယ်အရန်လဲပတ်စံဟို400 square feet တက်တာလေမိသားစုတစုကောင်းကောင်းလေးနေလို့ရတယ် single တစ်ခန်း master တစ်ခန်းကဲ master တစ်ခန်းကိုဘယ်လိုမွေမလဲကြည့်မယ်ဒါလေးရနော်ရမိုက်တယ်မနက်နိုးလာလို့ရှိရင်လုံးဝအလင်းလေးတွေကိုတေချာပြီးတော့ noise တယ်နော်တက်တာတယ်ပြီးတော့ river side ဘက်ကိုလဲထားတဲ့အခန်းလေးဆိုတော့ဒီ master ခန်းလေ river view တန်းရမယ်ဟုတ်တယ်အခန်းလေးအခုညီမတတိထားမိတာလေဟိုခုနကဒီမှာကြည့်တယ်အခု B ရောက်လာတယ်ဒါပေမဲ့အဲ့ခန်းတိုင်းကအရင်မကျင်းဘူးနော်ဟုတ်အခန်းကိုနည်းနည်းကြည့်ကြည့်လေးကြည့်လေးထုတ်ထားပေးထားတယ်နော်နောက်ပြီးတော့ခုနကခန်းဆိုလဲ square feet 900မသိတာဘူးเนาะအိတ်ခန်းနေလဲကျဲတယ် living room နေရော dining room တော့သူကလည်းသူကဆိုတော့အရန်အဆင်ပြေတယ်เนาะကျင်းတယ်လို့မခံစားဘူးသူကသိချအောင် design ကိုတိချဆွဲထားလေးလေးယောက်ကတကယ်เนาะအရေးကြီးတယ်ကျွန်တော်တို့ဒီမှာအမှတ်သတိထားမိလားဒီအိမ်ထဲမှာနေဆိုရင်တိုင်ပြောက်ပေါ့ကျွန်တော်တို့ဒီတိုင်ကိုမပေါအောင်ဟုတ်တယ်သတိမထားမိလိုက်ဘူးเนาะအခုမှတိချကြည့်မိတယ်တော့တိုင်ပြောက်လုံးဝတိုင်နေလဲမတွေ့ရဘူးပြတာ master bedroom master bedroom ဆိုတော့လူကြီးတွေပဲလူကြီးတွေတော့အထူးသင့်လာပါဘောနော်ဒီမှာရေချိုးခန်းလည်းပါတယ်ရေချိုးခန်းလည်းမကျင်းဘောရေချိုးခန်းလည်းတော်တော်ကျဲတယ်အာစင်စာလေးနဲ့မီးပွင့်ပါရင်ထွေထူးထူးမီးပွင့်စရာမလိုဟုတ်တယ်အရန်နေသဘောကျနေပြီဒီခန်းကမိသားစု၄ယောက်လောက်ရှိရဲ့မိသားစုဆိုရင်အရန်အဆင်ပြေတယ်ပြီးတော့ square feet ကလည်း1000ပြီးတော့ master တစ်ခန်း single နှစ်ခန်းကဲဆက်ပြီးတော့ကြည့်ပြီးတော့အခု
ဒီခန်းနဲ့ပတ်သက်ပြီးတော့ဆက်စုလာအောင်မယ်ကဲ living room မဆက်စုရသေးဘူး living room ကလည်းနော်နည်းနည်းကျဲပို့ကျဲပို့ကျဲတယ်နော် living room လေးဆိုလို့ရှိရင်ကျွန်တော်ကျဲတယ်ပေါ့အခုကျွန်တော်ဆို73မီ74မီပတ်ချတယ်လောက်လို့ရှိတယ်ဟုတ်ဆိုတော့ကျွန်တော်တို့မီတာစုတစ်ခုဒီဘီကောင်းကောင်းထပ်ကြည့်လို့ရတယ်နော် space လေးကိုဆက်နေထားပေးရအောင်ကျဲလဲကျဲမိုက်တယ်နော်ဟိုခန်းပုံစံတိုင်းကဒီ living room နဲ့ veranda နဲ့ကတစ်ဆက်တယ်အိုင်ဒီယာလေးကောင်းတယ်အဲ့ဆိုလို့ရှိရင်ညီမတို့ comment လေးတစ်ချက်ဘာကြီးထပ်မေးလဲကြည့်ကြည့်ရအောင်အခုဖြည့်ပေးအောင်နော်ဒီမှာလဲမေးမယ် living room နဲ့ကျွန်တော်တို့ဒီ veranda နဲ့ချိတ်ဆက်နေတာဖြစ်တဲ့အတွက်ကြောင့်သူအလင်းဝင်ထွက်တွေလည်းကောင်းတယ်လေဝင်လေထွက်တွေကျွန်တော်ဒီတကားတော့ဖွင့်လာလိုက်ပြီဆိုလေဝင်လေထွက်လည်းအရင်ကောင်းဟုတ်တယ်နော်အဲအားသာချက်လေးရှိတယ်ဟဲ့ comment လေးတွေဖတ်ကြည့်မယ်river view ခန်းနေရှိသေးလားတဲ့ကျွန်တော်ဒီ b ခန်းဆိုလို့ရှိရင် river view ဘက်ကိုနှခန်းလောက်ကျင်အောင်ဩဒီ b ဆိုရင်နှခန်းကျင်မယ်ခုန d ဆိုရင် d ဆိုလို့ရှိရင်ကျွန်တော်တို့သုံးခန်း၄ခန်းလောက်တော့ကျင်အောင်မယ်ဩဒီ river ဘက်ကအခန်းကြီးကတော်တော်နည်းလာကျွန်တော်တို့အရင်မိုက်ပါနဲ့တဲ့ကဲတော်တော်များများဟိုတဲ့ခေတ်ကမေးပြီးသွားတော့မေးစရာမရှိတော့ဘူးတဲ့ကဲအဲ့ဆိုရင်သူတို့ကိုစားဟိုကပရိသတ်ကြီးကိုစားပဲဟိုကပဲထိုင်ခံမေးပေးမယ်။ဘာလို့လဲဆိုတော့ဟိုကမေးတာလဲတော်တော်လေးကိုစုံနေနေပြီဆိုမှန်းနေနော်။အခုအဆိုရှင်အခုကကဟိုကတော့ပထမအဆုံးဒီအခုစင်ပယ်လေးပြရဲ့အချိန်မှာအခုပြောရလေ။အခန်းတရားပဲကြံတော့တာဆိုတော့ဒီတိတ်ကြရဲ့ river view ကတော့တိတ်ရှိတော့မှမထင်ဘူးနော်။အဲ့တော့ဉာဏ်ဆုံးလာဝဲပြီးလို့ရှိရင်ပထမဒီဝန်ဝါရဲ့ live ကိုကြည့်ပြီးတော့ဝယ်တဲ့15ယောက်ကို furniture တွေလည်းထည့်ပေးမှာကဲဘယ်လောက်မိုက်လဲပြီးတော့ river view ကိုအမြန်ဆုံးလာဝယ်လိုက်တော့เนาะကဲနောက်တစ်ခုကဘာရေးမိကြမလဲအကိုညီမမေးဖို့ကြံခဲ့တာတွေပြီးတော့ပရိသတ်သိချင်လောက်မဲ့ဒီမိခွန်းလေးတွေပေါ့เนาะညီမမေးဖို့ကြံနေတာလေးဘာရေးဖြည့်ဆွတ်ပြီးတော့ပြောချင်သေးလဲအဲ့ဆိုပရိသတ်ကိုစားကျွန်တော်ကနေပြီးတော့မဝင်အောင်မေးလိုက်မယ်မဝင်အောင်ဒီအခန်းလေးထဲမှာပဲအခန်းကိုအကျိုက်ဆုံးလဲကျွန်တော်ဒါပေမဲ့ဟိုကအခုကြည့်တာက D နဲ့ B နဲ့ဆိုပြီး B ကိုလည်းပို့တော့ကြတယ်တယောက်တည်းဆိုလို့ရှိရင်အဲတယောက်တည်းတမမိသားစုနဲ့၃ယောက်တည်းဆိုလို့ရှိရင်ဟိုဘက် D ကိုလည်းတော့ကြတယ်ဟုတ်ဘာဖြစ်လို့လဲဆိုတော့ဟာအခန်းလေးနှစ်ခန်းနဲ့ပြီးတော့ဘယ်လိုပြောမလဲမိသားစုဆိုစုစုစီစီလည်းဖြစ်တယ်ပြီးတော့လို့ပြောမလဲတော့ကြတယ်ခုနက kitchen လေးတွေပါလေဒါပေမဲ့မိသားစုဟိုကတော့မိသားစုများတယ်များဆိုဒီခန်းဆိုအရန်စင်ပြီ1000 square feet ဆိုတော့အရန်စင်ပြီပြီးတော့ခုကတော့ TV ကြည့်ကြတယ်မိသားစုတွေ TV ကြည့်ကြဆိုတော့ဒီ living room ကဟိုတော့မိသားစုတွေအရန်စင်ပြီဘာလို့ဆိုအဓိကမိသားစုတွေစုံစည်းရဲ့နေရာပို့ပြီးတော့ဟိုကအကောင်းဆုံးနေရာဖြစ်ရမယ်နော်အဲ့တော့ဒီ living room ကိုလည်းအရန်သဘောကြတယ်ခုကအကြိုက်ဆုံးဆိုနှစ်ခန်းနဲ့တစ်ခန်းရွေးပါဆိုလို့ရှင်ဒီခန်းကိုပို့ပြီးတော့ကျွေးသဘောကျတယ်။ဘာလို့ဆိုဟိုကမိသားစုနဲ့တင့်လျော်တာဟုတ်။ဒီခန်းကိုပို့တော့ရ။ဒါပေမဲ့လာအောင်ပါနောက်တစ်ခန်းတွေ့ရင်လည်းနောက်တစ်ခန်းကိုသဘောကျမလားမသိဘူး။ကဲအဲဆိုလို့ချင်းဒီခန်းက1200 square feet ရှိတယ်။ခုနကဟိုကကြည့်ရဲ့ဒီက900 square feet ရှိတယ်။ကွန်မွန်နှစ်ခန်းရှိတယ်။ပြီးတော့ရေချိုးခန်းညာလည်းလုံးဝကိုဒီဇိုင်းလေးရလည်းအာဘယ်လိုပြောမလဲအပြင်မှာဟိုမန်တီကုံလေးတွေဘေးစင်လေးတွေထပ်ထားပေးထားတယ်။အဲ့တော့ကြောင့်မလို့အရန်ကိုအဆင်ပြေတယ်။အဲ့တော့ဒီခန်းလေးရဆိုရင် luxury ခန်းပေါ့နော်။အဲ့တော့ကြောင့်မလို့ master နှစ်အာ master တစ်ခန်းပါမယ်။ single bedroom နှစ်ခန်းပါအဲ့တော့မိသားစုတွေအတွက်လည်းအထူးသင့်လျော်ပါရဲ့ခုနကအခုမှ live ကြည့်နေတဲ့သူတွေလည်းအာဟိုကရဲ့ live လေးကို share ပေးကြပါဘာလို့လဲဆိုတော့ဒီ live မှာဒီ MRV ရဲ့ဒီ day အသေးစိတ် location တွေရောဒီ facility တွေရောဒီအားသာချက်တွေဘယ်လောက်ပါဝင်လဲဆိုတာကိုသိရမှာပါအဲ့တော့ဆက်ပြီးတော့နောက်တစ်ခန်းကိုနောက်တစ်ခန်း type C ဟေးအဲ့ဒါတက်ကြည့်ကြမယ်လိုက်ခဲ့ကြအောင်နော်ကြောင်ညာလေးခဏဝင်ပါမယ်ထပ်မသွားနိုင်အောင်နော်
go da type C. I go the D Tami Ali. I wish was a guy wearing a yavan. Hodevia. John D type C can lay a general service beggar in Lima Paro. General D. I wish was a little general Ishima. Ishima and I want to have your little kid or arabo. General D. Service beggar in the Amatora, D. Master Count, and it is jelly lolly. Oh, a D can, Tuja. Oh, Nimanchi, a Tamazo G. D. D. Canlobe, a car, a can, a man master, the can, sing it a can. Alma, the Anagelia Tabe, and Ali, bet a man, what? The Yasquare of Bumia. Hodavia. Well, D. Canada, the Yasquare of Bumia. Tabe men, say Tamali, Puja, look at that. No? As old Guna, you ma, the same room, you were so when I'm about. I mean, that, the get him, eh? The get him, what? Cabitam and Bumza, newly. ဒီမှာဆိုလဲခုံလေးထုတ်ပြထားတာပေါ့ကျွန်တော်ဟာဒီလိုမျိုးလေးထားလို့ရရဲ့ဆိုတာလေးပြပြရအောင်ဒါပေမဲ့ဝိရှော့ဇာဒီလိုထားလိုက်တာလည်းမတိတာပါဘူးဒါပေမဲ့တေးချလေးเนาะခြေသွားမဲ့ပေါက်တွေပြီးတော့ဒီရေပုံပိုင်းကောင်းနေပလပ်ပေါက်တွေအကုန်လုံးထုတ်ထားပေးတာထုတ်ထားပေးတာအဆင်ပြေအောင်ဟုတ်ပုံမှန်အတိုင်းပဲဒီ living room နဲ့ဝယ်နာနေရတစ်ဆက်တည်းဟုတ်လေးဗင်းရူးလေးမ ကျွန်တော်ဒီအခန်းအလောက်ကိုရှိရတယ်သူကဟုတ်ဒါလက်ဇရီဆန်တလို့ခန်းစားရတယ်ဒီရတဲ့ဟာပါဒီလက်ဇရီကြကြနေခြင်းနဲ့ကျွန်တော်တို့အခန်းကိုလည်းနည်းနည်းကြည်ကြည်လေးပြင်ပြလေးလို့ခြင်းတယ်လူတွေအတွက်ကိုသူကယူရတာပါဒါပေမဲ့ကိုးရနဲ့ဒါနဲ့ဟာတရားစကွေးယားဖိပဲကွာရယ်ဆိုမဲ့ဒါကိုပို့ကြည်တယ်လို့စိတ်ထဲမှာပို့ခန်းစားတယ်ဒါပေမဲ့ဒီအကိုရောစင်ထားပေးတဲ့ဒီဇိုင်းလေးတွေအား
Tiny roll, eh, the lolly, no? I would tear square feet back around. These are well, one tell you. Oh, how did you? General, the kitchen, general, Alema, Tedu, and I be your general, the service begging the leo, general, Pelade, and space got to Tolio. Tolio, don't my jewels, a well, wine go. Me dazu, the zoo, cockons, halloya, no? Tiny day, a chile by, tiny day, a chine. Don't I, man? Kitchen, I told that I may, that we met Nelly Alma. Movie jet the look at your general kitchen. I need the usual in a line, my general of the garb oliva. So that's your beer, our general arrows with the carry, pull up, pull up. Ah, I love you. It's often ill. It's often ill by a beer, bring oliva a little bit high. I am on it. No, ma, who is so silly? Bammy, bammy. Yeah, my dear. Well, now, but come out on G. A. D. Camono, D. A. D. Net, D. A. Square, V. Begwa, da, B. C. C. Oh, Kenny, a gong. Your one, get as we see. Kenny, so sume, Dalia, oh, sing a camera. Sing a gang, Gunalo, at Adam Mille, and Luya, eh? Adam Mille, dwell, eh? You have your Dalia, Jason, Lia, Tatabita. Diga, they are, oh, Tadami Mamma Hoba, a little singer, Rons or Ollie, Amidazo, and Mamma Dia Gangoni Luya. Gumo, you are, dear hope. Oh, you choka in a. I guess, since I let Lella. Add Haro, you choka in a. That you choka in a. Gunabons and Lue, the Epima, the busy Lie, Manigoli, and Tatabita. You choka in a. Can master accounts assume. Oh, DK, Jero, Toto Jerry. John Massacon, Jerry Lobby Harbor. Oh, General Lexeries and Sanitine, Midazu Rizu Pugone. General D. K. Massacan, Jesome. Oh, I'm Rabia Kenny, a young Magde. Dwa, was Square Via, a good Bioma, a Lugoya Square Vido, the town Square Vido, the other man, the a good D. A canny, a winchy line. Genuum can thou. Living roll, living roll, tiny roll, tiny roll. Don't let do, jerry low, can thou? Decaso to do, jerry one. Oh, says I knew the child you swear out of the rock. Get space still, no? Pull of it, ma. You chugan by, eh? You chugan in the master of a room, you chugan in the dima wardrobe detail, yaw, no? เฮ้ยฮะเนี่ยถ้ามันดิงกงเลยมาทีวีเนี่ยก็ทีวีทาลุยอะไรถ้าเราไม่เจนี่ตัวเจเลยอ่ะเราดีแค่เนี่ยปัตตาบีรอตีเซโกตีโกทับบีรอสัสสุเมอ่ะเมโกเลยเนี่ยไม่บ้า
တော့ဘာမေးလိုက်လို့မေးခွန်းတွေအရင်များတော့လာတော့မသိပါဘူးအကိုကြီးထက်ဆက်စုမယ်ပေါ့နော်ဟုတ်တရားကခုနကအခန်းတက်ဆိုင်ဒါ1000 square feet ခုနကဒုတိယကြည့်ရခါ1200 square feet အဲ့တော့ဘလိုပဲဖြစ်ဖြစ် luxury ဆန်ဆန်နဲ့မိသားစုနဲ့သူတွေနေမယ်ဆိုရင်တော့ဒီခန့်အရင်တင်လျော်ပါတယ်ပြီးတော့ခုနက comment မှာအားကစားကွေးမပါဘူးလားလို့မေးတယ်အကြည့်ကိုပြောရမှာမသိအော်အားကစားကွေးမပါမဟုတ်ပါတယ်ကလေးအတွက်လည်းကစားကွေးတွေလည်းရှိမယ်ပြီးတော့ဒီ basketball ကွေးလည်းရှိမယ်ဘယ်မင်းနဲ့ကွေးနဲ့လည်းပါမယ်အများကြီးပါတယ်ပြီးတော့ gym လည်းပါတယ်ဒီ sky garden sky garden တစ်ခုလုံးကအရန်ကိုဟိုအရန်စိတ်လှုပ်ရှားမှုကောင်းတယ်။အခုနအခုမှ live ကြည့်ရတဲ့သူတွေကိုလည်းပြန်ပြီးတော့အချုပ်လေးပြောပြရမယ်နော်။အခုမှရောက်နေတာကတော့ဒီက Amrabe ကိုရောက်နေပါတယ်။ Amrabe ကအခန်းလေးတွေကို live ပြီးတော့ကြည့်ရှုလေ့လာပြီးဆက်စုနေပါတယ်။ဒီမှာကတော့အခန်းတစ်ခန်းမှာမျိုးစား5မျိုးရှိပါတယ် A B C D E ဆိုပြီးရှိရယ် A ကတော့တကယ်ကိုအခန်းကျန်တော့ကိုညီမဒီ website ID page မှာကြည့်ရတော့ A က 3+1 ဟုတ် 3+1 နော်ဒါပေမဲ့ icon ကတော့အခုကြည့်လို့မရတော့ပါဘူး show off ဖြစ်သွားပါပြီပြီးတော့ E ကကျတော့တယောက်ထဲနေသမားရဲ့အတွက်အရန်စင်ပြေတဲ့အခန်းပေါ့နော် icon ကလည်း show off ဖြစ်သွားပြီအဲ့တော့အခုရှိရဲ့အခန်း3ခန်းကိုကြည့်တာပထမဆုံးကြည့်ရတာ D ဒုတိယကြည့်ရ B ဒါ C C ကကျတော့1000 square feet ရှိရယ် B ကကျတော့1200 square feet ရှိရယ် D ကကျတော့900 square feet ရှိရယ်သူ့အခန်းနဲ့သူပေးထားတဲ့ facility တွေနဲ့ကလုံးဝပေးရတာအရန်ကိုတန်ပါတယ်အဲ့တော့ Amrabe ကိုလာရောက်ကြည့်ရှုပြီးတော့အပေးပါ။ဩဒါနဲ့ဘုန်းမကြီးအခု live ကိုကြည့်နေတဲ့သူတွေက live ကနေပြီးတော့ကြည့်ပြီးတော့လာဝယ်တဲ့သူ15ဦးကို furniture ကြီးအကုန်ထည့်ပေးမှာနော်ဟုတ်ဖနီချာထည့်ပေးမှာအမရာဘေးကနေပြီးတော့ furniture ကြီးပါဝင်တဲ့အခန်းတစ်ခုကိုပိုင်ဆိုင်ရမှာပါပြီးတော့ river view အခန်းနေရာလည်းတိတ်မကြံတော့ဘူးဘာလို့လဲဆိုတော့ဒီ tower 1 2နဲ့ကမကြခင်အခန်းပြီးမှာအကုန်ကုန်တော့မယ်ပြီးလဲပြီးတော့မယ်အဲ့တော့အခန်းနေရာလည်းတိတ်မကြံတော့ဘူးသူအမြန်ဆုံးလာရောက်ဖို့ဖိတ်ခေါ်ပါတယ်ကဲအဲ့တော့ဒါဘောကဆက်စုတဲ့အခါအားနောက်ဆုံးခန်းဖြစ်သွားပြီပြီးရင်ပန်းချန်လေးပန်းချန်လေးတဲ့လဲတွားကြည့်အောင်မယ်လက်ကီဒရော season လေးရှိတဲ့အကြောင်းပေါ့ဒီ24ဟုတ်တာပဲလက်ကီဒရောလည်းရှိသေးတယ်အခုနည်းနည်းပြောပြပြဟုတ်လက်ကီဒရောကကျွန်တော်24ရက်နေ့မှာကျွန်တော်ဒီလထဲမှာဝယ်ယူထားတဲ့လူတွေအားလုံးကိုကျွန်တော်လက်ကီဒရောအစီအစဉ်ရနေပြီးတော့မဲနိုင်ပြီးတော့ဖောက်ပေးသွားမှာပေါ့နော်ပထမဆုံးအစုအနေနဲ့ဆိုလို့ရှိရင်ကျွန်တော် Toyota Vios ကားလေးကိုမဲဖောက်ပေးသွားမယ်ကျွန်တော်ဒုတိယဆုအနေနဲ့ဆိုလို့ရှိရင်ကျွန်တော်ဒီ fully furniture ပေါ့ကျွန်တော်ဒီ furniture မရလိုက်တဲ့လူတွေအတွက်ကိုကျွန်တော်က fully furnished နေနဲ့ furniture အပြည့်ထည့်စုံတော့သွားပေးမယ်အစီအစဉ်ရှိတယ်။တတိယဆုအနေနဲ့ခါကျတော့အခန်းဒီအခန်းနေတိုင်းဝယ်ယူတဲ့လူတွေကိုကျွန်တော်ရေခဲစစ်တာနဲ့ aircon နဲ့ထပ်ပြီးတော့ထည့်သွင်းပေးတယ်။ဟုတ်ထပ်ပြီးတော့အစီအစဉ်ပေါ့ထည့်သွင်းပေးမယ်။အာရန်ကောင်းတယ်။ကဲ lucky draw season ကိုပါဝင်ကြဖို့ဒီညကနေပြီးတော့ကြွချင်ပါတယ်။အာဒီ M ဘုရား live ကိုကြည့်ရှုနေကြတဲ့ပရိသတ်ကြီးတွေမှာလည်းဒီ MRB မှာဝယ်ယူထားပြီးတဲ့ customer တွေလည်းပါလိမ့်မယ်လို့လည်းယုံကြည်တယ်။ပြီးတော့ဘုရား live ကိုကြည့်ပြီးတော့ MRB ရဲ့ဒီ luxury အခန်းလေးတွေအကုန်လုံးကိုသဘောကျပြီးတော့ဝယ်ယူအပေးချင်တဲ့ပရိသတ်ကြီးအမြန်ဆုံးလာရောက်ဝယ်ယူဖို့ပြောချင်ပါတယ်။ promotion စစ်ကြီးကလည်းအများကြီးပါပဲ။လာမယ့်24ရက်နေ့မှာဘုရားကိုရိုင်းကနေပြီးတော့ဒီ MRB ရဲ့ customer တွေအကုန်လုံးကိုမဲနိုင်ပြီးတော့ပြပြရှရှနဲ့စိတ်လှုပ်ရှားပြီးတော့မဲနိုင်ပြီးတော့ပါပေါ့နော်အခုပြောတဲ့ promotion မှာပါဝင်တဲ့စုတွေကလည်းအရန်ကိုစိတ်လှုပ်ရှားဖို့ကောင်းပါရဲ့အရန်လည်းစိတ်ဝင်စားဖို့ကောင်းတယ်ပြီးတော့ဒီ Amra Bay မှာအခန်းဝယ်ရင်းနဲ့ fully furnish ရမယ့်အခွင့်အရေးလည်းပါတာဆိုတော့အမြင်ဆုံးလာဝယ်ဖို့ဖိတ်ခေါ်ခြင်းပါတယ်ကဲအဲ့ဆိုလို့ရှိရင်ဟိုကတော့ပန်းချန်လေးပန်းချန်သွားမယ်အရေးကြီးဆုံးကပန်းချန်ပန်းချန်ကိုအရန်ကြိုက်တာအရင်ကတည်းကလည်းအဲ Facebook မှာကြည့်ရင်အဲပန်းချန်မှာသူများရင်ရိုက်ထားတွေ့တော့လေပုံလေးတွေအရန်လာပြီးတော့ river view လေးကိုလည်းကြည့်မယ်ကဲဝါနဲ့တူတူပန်းချန်ကြီးရဲ့လည်းသွားမယ် river view လည်းတက်ကြည့်ကြမယ်စောင့်ကြည့်ပေးအောင်နော်မထွက်သွားနဲ့အောင်ဒါပေမဲ့ဒီ live လေးကိုလည်း share ပေးထားအောင်ဘာလို့ဆိုတော့ဝါဒီ Amra Bay ရဲ့ဒီ detail ပေါ့နော်ဒီ facility တွေ service တွေပြီးတော့သူရဲ့အခန်းအကျယ်ဝန်းတွေအကုန်လုံးရဲ့ location တွေနဲ့အကုန်လုံးကိုဟိုကဆက်စုပြီးထားပြီးအရှိမအဲ့တော့အစဆုံးကြည့်ကျင်နေဆိုရင်ဒီ live လေးကို share ထားပေးပါကဲပန်းချန်နေသွားမယ်တတကြညာလေးဝင်မယ်နော်ခဏလေးစားThank you.
ไปแต่จีกูการันโอ้ยาวลาบีการันแล้วหูบ้ามาเจ้าอีเบ้ชิดเดียเนาะแต่แม่กูทีนี้อะไรอ่ะจีกูแกนเลยชิลียาวละครับการันมาจะเราจีกูแกนนี่เล็ดเทตัวนี้อะไรเปล่าก็เลยก็สักคนนี่เลยป่าดีจ้าบ่ครับอีการันนี่โซลูชันเลยที่เกี่ยวเป็นเลยว่านี่ลาเรลีลี่เลยถ้าจะลูกเก่าเนี่ยครับเปียววิวเลยก็เก่าไม่ยากหรอกไม่ยากหรอกว่ากูจีไล่ด่าเบลจีจีไล่เซ็งเซ็งสุดๆเลยที่ด้วยเดียร์เนาะยังโอ้ fresh พิเศษเลยพี่ว่ากูที่ river นี่ที่มีการนี่ลาเอ็ดอ๋อลีลี่อ่ะยังเลย fresh พิเศษครับโอเคที่จะกูยังกูถ้าพี่ว่าประเทศที่ตีอย่างนู้นพี่ว่าไปว่าเราเจ้าโอชีเลยพี่รอที่กระซากุเอริยามาบ่ายบ่าวเลยเนี่ยพี่รอบ่ายชีดีเลยเจ้าพี่ที่กระซากุเนี่ยจะเราวันไปไหนเอกาชีจ้าบ่เนาะจะเราตาววันเนี่ยตูเนี่ยชิมาชินี่แบบปั้นจันลีพี่ด่าพี่รอจะเราดีคันกูรับรองว่าอินเวสท์มาคอมมูนิสโลชันจะเรามาเดอร์คอมมูนิอาจะเราดีคันดีการันเอากาบ่จะเราคันดีการันโลชันดีสิงคโปร์เนี่ยจะเรามาเลเซียจ้าเรามาชีเดจอมาจันโรฟอร์เรสต์ซีดีที่ซาวนี่เลยจันโรคอมมูนิจีบไอ้ฟอร์เรสต์ซีดีอะปั้นเชนตายของจันโรดีเมียมาในกันมาจันโรปัตมาอุซงลาบิโรเลวดาบปั้นเชนคุณภาพดีอะซาจันโรที่เกี่ยวไฟสตาร์สแตนดาร์ดชิชิบดีลูกบงซาลีเนี่ยตัวอะไรครับเนี่ยที่เกี่ยวคุณน่ะกูบอกตัวฟอร์เรสต์ซีดีฮะฟอร์เรสต์ซีดีฮะแล้วว่าเกี่ยวที่ฟอร์เรสต์คู่เดียวยาวตัวตัวเหรอฮะแค่นั้นได้ที่เกี่ยวเราเดี๋ยวลูกปั้นเป็นลีเนาะกงลงอ่ะซะเซ็งๆซุๆเนี่ยตะแกโหอู้หยินเลยยะวะตะโลๆบาโลๆเนาะไอ้ฟีลิ่งมันยายตาตาวะวันเยตาวะ2เยตาวะวันเย2เยจ้ายมาชื่อเยยีกูกันคุณน่ะเซ็งเปงเลยมาชื่อดายีกูกันพี่รอดาวันป่ายไหนเอกาชื่อวันไหนเอกาชื่อเยกันจ้ะกันกันน่ะบอกเลยว่า Forest City Forest City ตะคู่ลงขึ้นเนี่ยวะเนาะแกปั้นจ๋าลีเนเน่ชอบพี่อ่ะเนี่ยดิ River View นี่ตะแช่ตาจีจีนะแกปริตจีแหละว่ากูสัสสุตะเนี่ยพี่รอสัสสุเรอคันนายโหเลยปริตจีแหละตบอจาเลยมั้ยรู้ทีมาเอพี่รอโหว่าอะโหลไลฟ์พี่รอสัสสุตะเนี่ยแหละปริตติฉินเนี่ยเมโกนี่รู้แล้วทีมาเอคุณน่ะว่าเราจีบิวอ่ะทาวเวอร์1เนี่ย2มาชื่อเย A B C D E อคันอนุสาฤเนี่ยมา B C D เนาะไอ้นักข่าวจีเก๋ไอ้ตรงกลางของจีเก๋ป่ะเนาะเอเนี่ยอีเนี่ยก็โล่งอ่ะซูออฟขึ้นตัวไปดิเอมราวีทาวเวอร์1เนี่ย2มาဆိုလို့ရှင်อคันอ่ะติดตามจนเนาะอคัน100รอบပဲจนเนาะ100ပဲฉาเลยรอบပဲจนเนาะอเมียนต้องลาเวจ้าบาว่าไอ้ไลฟ์โกจี้နေတယ်15อู้โอ้แล้วลาอัพเดตคัสตอมเมอร์ป่ะเนาะเอมราวีอ่ะนี่ပြီးတော့ဖက်ဆလစ်တီแท้ไปมาဖြစ်ไปอ๋อเฟอร์นิเจอร์เฟอร์นิเจอร์แท้ไปมา15ยาวပဲเนาะ15ยาวกูပဲเนาะอ้าวอํานวยซ้อมลาเวจ้ะบาอะกูปั้นจั่นลีเล่แล้วช่องมั้ยพี่รีวิวลีเล่แล้วជីมั้ยสอปั้นจั่นอ่ะเนาะตลอดโหทิ้งๆท่าอ่ะบ่เนาะตะแกอปินลีดิสออะกูជីสออปินลีดิอันตรายပဲဟုတ်ကျွန်တော်ဒီဂါဒန်နာတွေပေါ့ကျွန်တော်ခုနရှင်းပြတဲ့ဂါဒန်နာတွေနေ့စဉ်ကိုရေလောင်းပေါင်းတင်လုပ်ပေးတာဆိုအမိုက်တွေဘာတွေอ่ะအစားမရှိအောင်ရှင်းလင်းနေအောင်ဘာဟုတ်ရှင်းလင်းပြီးတော့တကယ်ခုနပြောဆို fresh ဖြစ်သွားတယ်เนาะ relax လည်းဖြစ်စေတယ်ဆိုကျွန်တော်ဒီနေထိုင်ရာပတ်ဝန်းကျင်ရာတွေကကျွန်တော်တို့နေ့စဉ်လိုအပ်တဲ့ energy တွေကိုရတာကိုကျွန်တော်တို့နေထိုင်ရာပတ်ဝန်းကျင်ရာညစ်ပတ်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီစိတ်ကိုလည်းနည်းနည်းကိုပို့ရှုပ်စေဟုတ်တယ်เนาะအခုလို့ဆိုတော့ပန်းပင်လေးကြီးလိုက်ဆိုတော့စိတ်စိတ်ဆူဆူလည်းဖြစ်တယ် relax လည်းဖြစ်တယ်ပြီးတော့ river view ကနေလာတဲ့လေလေးအခုဆိုလေလေးတိုင်းတယ်ဘယ်လောက်အေးချမ်းလဲအဲ့တော့lazery condominium มาနေပြီးတော့တကယ်ကို lazery feeling ကိုခံစားရစီရေပေါ့เนาะအဲကြောင့်လို့15ဦးပဲရေเนาะ fully furnished တွေထည့်ပေးมาဆိုတော့အမြန်ဆုံးလာဝယ်ကြပါအခုတော့15ပြည့်ပြီလားမသိဘူးအခုတော့ဝယ်ဝိုင်းလားမသိဘူးဝယ်ဝိုင်းလားမသိဘူးဒီမှာ live တွေလွှင့်ပြီးပြောနေတာ15ရောက်ပြည့်သွားပြီလားမသိဘူးကဲအဲဆိုလို့ရှိရင်ပန်းချိန်က1.9 acre ဆိုလို့ရှိရင်ဟိုကတော့ live ပြနေလို့ရှိရင်မိုးချုပ်ပြီးနောက်နေ့မိုးလင်းသွားလိမ့်မယ်အဲတော့River view. River view လေးကိုတစ်ချက်တက်ကြည့်ကြမယ်။ဒါတော့ဟိုအယုတ်ကလေးတွေရောပြီးတော့เนาะကလေးတွေအတွက်လဲကစားကွင်းလေးတွေလဲเนาะဟုတ်အဲ့လိုမျိုးလေးကျွန်တော်ပင်လယ်ကမ်းခြေတစ်ခုမှာရောက်နေတဲ့လိုမျိုး feeling ကိုပေးထားတာပေါ့ကျွန်တော် River view ပေးมาဖြစ်တယ်ဆိုတော့ကျွန်တော်အမပြောလို့ stress လာဖြစ်မယ်ဆိုလို့ရှိရင်လည်းတကယ်ကိုကျွန်တော် chatting လုပ်လို့ကောင်းရဲ့နေရာလေးဟုတ်တယ်ဟိုလူတိုင်းอ่ะဟိုဘလိုပြောမလဲ stretch တွေရှိမယ်သူတို့မှမတိရဲ့ခံစားမှုတွေရှိရပါတော့ခံစားမှုမျိုးမျိုးဒီ
relax ဖြစ်စေတာတကယ်ကိုတဘာဝပဲပေးတာလေနော်အခုဆိုလို့ရှိရင် garden ရလဲတကယ်ကိုတဘာဝပဲလေဟုတ်ခုနကပြောသလိုပေါ့ relax တွေ50ရာခိုင်နှုန်းလောက်ကိုဖြည့်လျှော့ပေးပဲပြီးတော့ဒီက river view ကလည်းဘယ်လိုပဲဖြစ်စိတ်ကိုကြည်နူးစေရပေါ့နော်အဲ့လိုဆိုကျွန်တော်တို့ဆိုအလုံးလုံးလို့နည်းနည်းထူပူလာပြီဆိုရင်ဒီဘက်လာပြီးတော့ကိုကမိုက်တာပေါ့လေကောင်းလေးတက်ရှူလိုက်တာပဲရမ်းမိုက်တယ်ဟုတ်အဲ့တော့တစ်ချက်ဆက်စမယ်ဆက်စမယ်ဒါဟာခနေဟုတ်ရုပ်ကလေးထထားပေးထားတယ်။ကဲ river view ကြည့်မယ်။အရောက်မိုက်ပါတယ်။ဟုတ်။အော်ဒီလျှောက်လာ။ဘလောက်အရှိရှိလဲ။အဲကျွန်တော်တို့နေအေကနေပါဆိုတော့ပေ400လောက်သွားမယ်ဗျာ။ဟိုဘက်နေဒီဘက်ထိတ်ကိုဆိုလို့ရှိရင်။အရှိဘက်တကယ်ကို river view ကိုလောကကိုယ့်ရဲ့ကိုမောင်းထဲမှာရှိရဲ့နော်။ဟုတ်။ river view ကိုလောကကိုအပြည့်ဝခံစားရမှာ။ဒါဆိုရေနော်ဟုတ်ဘယ်လိုပဲဖြစ်ဖြစ်ကိုရဲ့ဒီဟိုအိမ်လဲရှိမယ်အရာကနေဆင်းပြီးတော့ဒီဟိုလိုပြောမလဲလမ်းလျှောက်တာပဲဖြစ်ဖြစ် relax လုပ်တာပဲဖြစ်ဖြစ် exercise လုပ်တာပဲဖြစ်ဖြစ်တနေရာထဲမှာအကုန်ပြည့်ပြည့်စုံတယ်နော်ကဲလမ်းလေးနည်းနည်းလျှောက်ပါမယ်ပြီးရင် live လေးကိုဆုံးသက်ပါမယ် live ဆုံးသက်ခင်စကားလေးပြောပါမယ်အခုဝရောက်နေတာကတော့ Amrave ရဲ့ဒါ river view ဟုတ်ရှောက်လန်းလေးဟုတ် river side garden ဟာ river side garden ဆိုဒီ river side garden ကပေ400ဟုတ်ပေ400လောက်ရှိတယ်ဟုတ်ပါတယ်ဒါကမပြီးသေးဘူးပေါ့နော်ကျွန်တော်ဒီမှာဆိုကာထားသေးရေဟိုဘက်မှာ bench တဝက်လောက်ကျန်သေးတယ်ပေါ့ဟုတ်ကာထားသေးမပြီးသေးဘူးကျွန်တော်ဒီ construction ရှိနေရတဲ့အတွက်ကျွန်တော်တို့အဲ့ဘက်ကိုပေးမသွားသေးတာကျွန်တော်တို့ under ရရှိလို့ဘယ်လိုပဲဖြစ်ဖြစ်ဒီနေရာလေးနဲ့တော်တော်လေးကိုအရင်မိုက်နေတယ်အခုဟိုကရောက်နေတာကတော့ Emerald Bay ရဲ့တကယ့်ကိုစေလို့ရှားစရာကောင်းတဲ့ဒီပန်းချံကြီးရယ်ပြီးတော့ river view ကိုကြည့်လို့ရတယ် river side garden ပေါ့နော်အဲ့နေရာလေးကိုရောက်နေတာပါပြောဟုတ်ပါဆိုပင်လယ်ဝါပေါ့ဟုတ်ပါပါပင်လယ်ဝါရဲ့ကျွန်တော်ဒီမြေ3ခုစုံပြီးတော့မှပင်လယ်ဝါကိုလမ်းမြင်နေရတဲ့ view လေးပေါ့မြေ3ခုစုံပြီးတော့ပင်လယ်ဝါကိုလမ်းမြင်နေရတဲ့ view တဲ့ဒါအရင်မိုက်တယ်နော်အရင်မိုက်တယ်ပင်လယ်လေးကိုတကယ်ကိုဟုတ်ခစားရတယ်ရန်ကုန်မြို့ထဲမှာဟုတ်တယ်ရန်ကုန်မြို့ထဲမှာဟိုပဲလုံးဝဟိုဘယ်လိုပြောမလဲပင်လယ်လေးကိုကမ်းခြေမသွားဘဲနဲ့ရှူရှိုက်ခွင့်ရတယ်အရင်မိုက်တယ်ဟုတ်အဲ့တော့အဲအရွေးမမကြပါနဲ့ Emerald Bay ကိုလာခဲ့ကြပါလို့ဖိတ်ခေါ်ချင်ပါတယ် Emerald Bay ကိုအခုဝေဝါရဲ့ live ပတ်နေပြီးတော့ကြည့်ရှုနေတဲ့ပရိသတ်ဒီ customer ပေါ့နော်15ဦးကို Emerald Bay ကနေပြီးတော့ fully furniture အနေနဲ့ဟိုပေးသွားမဲ့ promotion လည်းရှိတယ်အတွက်ကြောင့်မလို့15ရောက်ဆိုတော့ကုန်းတော့ကုန်းမလားဆိုမသိဘူးเนาะအဲ့တော့ကြောင့်မလို့အများဆုံးလာခဲ့ဖို့လည်းဖိတ်ခေါ်ပါရယ်ဘောကအနေနဲ့အခုအကိုဒီလိုမျိုးစိတ်ရှင်လက်ရှင်နဲ့လည်းရှင်းပြပေးရတဲ့လည်းကျေးဇူးအများကြီးတင်ပါရယ်ပြီးတော့ဘောကလည်းအရန်သဘောကျပါရယ်နောက်တစ်ချိန်ပြန်လာခဲ့ပါမယ်အဲ့တော့ကြောင့်မလို့ဘောကလိုပဲဒီ Emerald Bay ရဲ့အကြောင်းကိုသိချင်တဲ့သူတွေစိတ်ဝင်စားတဲ့သူတွေလည်းအကျဉ်းနဲ့လိမ့်မယ်လို့ထင်ပါရယ်အဲ့တော့ Emerald Bay မှာအခန်းပုံစံတွေလည်းအများကြီးရှိတဲ့အတွက်လည်းအောက်ရွေးချယ်ဖို့လည်းဖိတ်ခေါ်ချင်ပါရယ်ကျေးဇူးအများကြီးတင်ပါရယ်ရပါတယ်ဟုတ်ပြည့်တဲ့ကြီးအားလုံးလည်း live ကိုအဆုံးထိကြည့်ပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဒီ live လေးကမဖြတ်တဲ့အတွက်ကြောင့်မို့လို့ဘုကအဆုံးပါဒီ Emerald Bay ရဲ့အကြောင်းလေးတွေကို detail လေးမေးထားတဲ့အတွက်ကြောင့်မို့လို့ဒီ live လေးကို share ပြီးတော့ကြည့်ပေးကြပါလို့ပြောချင်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်တဒါ